ဖျားကြီးစီတော့ချီးမွမ်းနေပါเนาะဒီနေ့အာတော်တော်များလေးရောက်လာကြတဲ့အတွက်နှုတ်ကပတ်တော်ခုနကတော့ကျွန်တော်တို့ချီးမွမ်းပြီးသွားပြီเนาะဖျားကိုချီးမွမ်းပြီးသွားပြီဖျားကိုကိုယ်ွယ်ပြီးသွားပြီအခုဆက်လက်ပြီးတော့နှုတ်ကပတ်တော်ကိုခံယူခြင်းအပြင်နှုတ်ကပတ်တော်လေ့လာခြင်းအပြင်ဖျားကိုကိုယ်ွယ်ဖို့ဖြစ်တယ်လို့အမ် Can you please stand up? I'd like to introduce for you. This is, yeah. Maybe you try. Hello, good evening. I am Jeanette Schubert. Pleasure to be with you. And we're from East Asia School of Theology. Thank you. Nice to meet you. My name is Jacob Lee. I recently joined East Asia School of Theology as one of the lecturers. Hello. My name is Gia, and I am Taik's one and only classmate in this program. Yeah. Thank you. Thank you for coming. Jesus didn't want to know the need through our all who assess low mobile. I mean, Jesus didn't want to know our all. Yeah, holy. See, I really, yeah, Jesus didn't. At least, General Ma, the thing, Jaja, my body, Lou, and Les Rowley, through our people with the Yama Pilu, no, yeah, Jesus, Chimon, eh, look. နောက်ကတော့မလေ့လာခင်ပေါ့နော်နည်းနည်းလေးဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာအားလုံးတွေ့ပြီးသားနော်ဂျိမ်းရှင်ယာကုတ်ဩဝါဒစာဖြစ်တယ်ပေါ့နော်အဲ့တော့ရှင်ယာကုတ်ဩဝါဒစာကိုဘယ်သူရေးတာလဲနော်ဘယ်သူအတွက်ရေးတာလဲဘယ်အချိန်မှာရေးတာလဲနော်အဲ့ဒါတွေကယင်သိဖို့လိုတယ်ပေါ့နော်အဲ့ဒါလေးမသိခင်ပေါ့နော်ခရစ်လေးတစ်ခုမေးခြင်းတယ်နော်ခရစ်လေးတစ်ခုမေးခြင်းတယ်အဲ့တော့နည်း
Okay. Ara bdu le. Kuna. Akuna chuno pya twa le no, pyan chi me no. Bdu le. Sia de bela lwan ti le no. Cho nya pe da naw de bat tu la lai me. No. Okay. Takhu takhu me chin ne. Naw takhu. Akuna chuno lo chi twa le no. Chi chi lai no. ဒါက ဘယ် နိုင်ငံမှာလို့ထင်လဲ တိဒါ ယူရိုပ် နိုင်ငံတစ်ခုမှာဖြစ်လိမ့်မယ်နော် နောက်တစ်ခုကြည့်မယ်နော် ဒီဟာကလည်း ဒါကဟိုမှာ ထိုင်းမှာနော် ဒီဟာကကြတော့ ကျွန်တော်ထင်တယ် ရန်ကုန်မှာ မြန်မာပြည်မှာ နော် အေလမီ နှစ်ချင်းတင်းတော့ ဒါကကြတော့ ကျွန်တော်ထင် အမေရိကာမှာ နော် အမေရိကာမှာ ဒါကကြတော့လည်း မလေးရှားမှာ နော် ကျွန်တော်တို့ရဲ့ဟို ကနေတောင် ပါသေးရဲ့နော် ဒါကတော့ချင်းမိုင်မှာเนาะချင်းမိုင်မှာဒါကတော့ရန်ကုန်ကြီးကိုများတင်းတော့ဗောနော်โอเคကျွန်တော်တခုမေးချင်တာကဆရာကနိုင်ငံအနှက်ရှောက်သွားတယ်ဗောနော်နိုင်ငံအနှက်ရှောက်သွားတယ်နေရာမျိုးစုံရှောက်သွားတယ်သူဘာဖြစ်လို့သွားပြီးတော့တရားဟောတာလဲဘာလို့လိုက်ဟောရတာလဲဘာလို့နိုင်ငံဘောင်းစုံကိုသွားရတာလဲ လူမျိုးတကာလူမျိုးတကာတော့နိုင်ငံမောင်းစုံပေါ့နော်နိုင်ငံမောင်းစုံသူသွားရတယ်ဟုတ်တယ်မလားနိုင်ငံမောင်းစုံသူသွားရတယ်သူသွားလို့ရတယ်เนาะသွားခြင်းတဲ့နိုင်ငံသူသွားလို့ရတယ်ဒီနေ့လက်မှတ်ဝယ်နောက်တနေ့သွားလိုက်လို့ရတယ်ဟုတ်ရဲ့เนาะနောက်တနေ့သွားလိုက်လို့ရတယ်ဘာဖြစ်လို့နိုင်ငံမောင်းစုံသူသွားရတာလဲအဲ့ဆိုမြန်မာလူမျိုးတွေကအဲ့ဒီမှာအများကြီးရောက်နေရလေဟိုမှာမရှိဘူးလားဗာလဲယူရီးယားမှာ
Singapore mah sih deh, mian ibe, ah niya bangsa mah sih deh. Ero tuan niya neng utwa biro tu balu walai so, tiari lay hore. Hobi no? Ero, eh tiari hore deh mah tu, diga bah hore walai.
Adika, tu amyan pyo ni ja. Hu shi de. A ra ho Henry so alwe ya de no. Ba le? Ba le? A renew your mind. Naw takhu a. Amyan a phe mwe de Christian. A me mwe de Christian mho bu. Ba lo phu pyo le. A ko ko rai ti de Christian phit pu amyan pyo de le. Hote ma la. Ko ko rai ti de Christian phit pu. Ko ko rai ti de phit pu. Sit man de Christian phit pu. Sit man de yong ji chin chang tu amyan pyo de. No, I mean, Babylon do a little bit of a Missy Manu. Whatever, Jaru, Barry Pinny Jarule, a denoria. Me, you Palari Pinny Jar, you any jar, Elumu Pide Kama, Daga, Balo Alessor, encouragement be. Whatever, any time. Shinyako Owaraza, Lupure Kama, Shinyako Gali. Yako can you dig and get diggo to the wa payao, no? Shiago Owaraza, can you dig and get diggo to do payao? Hey, my Shiago, Papillo di Sazamu Girale. No? Tubudurio Girale. No, I'm my general, Pajia. Shiago Waraza, can you dig and get dig to do payao, no? 1, 2, 3. She should create John, Naya Goti. A ya do night, Quebia do, the center bado, a mudo go, mita, ne, cha, like ba, e. Hobby no? A raw. But Tomazo may go. Do ye da lay? Ely, she yago one as a so she yago ye da bono. Whatever. Okay. Yago de am yai she, Ely. Pay yago le. Follow your rally. Okay, Jabu Lorena. Okay, General Jetiao, no? But do ye are less recoma? General, you can you connect in gang out, Giao, no? Any general reference, the yellow to Jelly Pabiba. You can you connect in gang out, the yoga, the gos and our connect, Galati Nico, the man or Sanga, set the one in the set. You can connect in gang out, the yellow to Jelly Pabiba. Yohan. Ma yong ji lo pyo de. A bdu ri ya pyo da le. Khun ni nge 4 law ma pyan phat ji ba. Yako, being the charterman or in Miare. Hold on, or any Yako Gakunaga, the king issue in ye, Yako. Hobino, a good do young mavi, no? Being said, Jim, eh? Not a cool Galati Nico Galati Nico Payan. Ma, a cool yako basapibile, Murazan sapibi. Do yo nabi, yo netima, Murazan sapibi. Hobby, the man over to can ye sanga and get set the one in the set dip. They all out. Tijeli, Pabiba. The man honor sanga. Set the one in the set dip. Thank you.
ဟုတ်ကောပါပြောတာလေအချင်းတရားဟောနေပြီဆိုတော့သူမှာဖြစ်မယ်လို့ထင်တယ်ဓမ္မစရာပေါ့ရှင်းရှင်းလေးပဲเนาะဓမ္မစရာသူတရားဟောပြီဆိုမှာတော့သူဓမ္မစရာပြီအဲ့တော့ progress ကိုကြည့်မယ်เนาะຢາကုတ်ကအရင်တုန်းကခရစ်တော်မယုံဘူးပြီးတဲ့အခါမှာမြင်တော့မြင်သွားတယ်သခင်ယေရှုရှင်မြတ်ထားမှောက်ကြုံမြင်သွားတယ်ပြီးတဲ့အခါမှာယုံသွားတယ်ယုံပြီးတော့အမှုတော်ဆောင်စားဖြစ်တယ်အခုတကယ်ဓမ္မအမှုတော်ဆောင်
ဒီစာဆောင်ကိုရေးတဲ့သူကရှင်ယာကုတ်လို့ပြောတဲ့အခါမှာခုနကကျွန်တော်တို့ဒီယာကုတ်အဝါဒစာတစ်ခုလုံးလေ့လာတဲ့အခါမှာတော့တရားဟောချက်တွေလို့မျိုးပါတယ်အဲ့တော့ဒီစာဆောင်ဒီရှင်ယာကုတ်ရေးတာလို့เนาะဒီကျွန်တော်တို့မှတ်ချက်ချလို့ရတယ်ဒီယာကเนาะဒါမဲ့အဲ့ဒီယာကုတ်ကိုကြည့်လိုက်လို့ရှင်သူကသခင်ယေရှုရဲ့တပည့်တော်လို့မပြောဘူးအဲ့သခင်ယေရှုရဲ့ညီလို့လုံးဝမပြောဘူး အထဲထဲမှာငါကသခင်ယေရှုရဲ့ညီဖြစ်ပါတယ်ဆိုလုံးဝမပြောသခင်ယေရှုဆိုတာနှလုံးမဲ့ပါတယ်အဲ့ဒီမှာယာကုပ်တကန်းလုံးထဲမှာနှလုံးမဲ့ပါတယ်အဲ့ဒါတို့ရတယ်เนาะနောက်တစ်ခုကြည့်အောင်ဘယ်သူတွေကိုရေးတာလဲ12မျိုးချင်းသုံး12မျိုးโอเคဘာဖြစ်လို့သူက12မျိုးလို့ပြောတဲ့ခါမှာအဲ့လူမျိုး12မျိုးဒီဘယ်ကိုရောက်နေတဲ့သူတွေလဲအရရက်နိုင် ဘာဖြစ်လို့ကိုယ်ပြရလို့ပြောလဲဘာကြောင့်သူအဲ့လိုပြောရတာလဲအခုနကျွန်တော်ဆရာဒေးဗစ်လာရဲ့ဟိုပြသွားတယ်လीဘာဖြစ်လို့ကျွန်တော်တို့ကိုယ်ပြကြတာလဲဘာလို့နိုင်ငံတည်တည်မှာရောက်နေကြတာလဲညီမနိုင်ငံကြီးကိုဘာဖြစ်လို့လဲဟမ်ညီမနိုင်ငံဘာဖြစ်လို့လဲ88ရေးခင်းကြောင့်လीအဓိကဟုတ်တယ်မလားအရင်တော့ကဘယ်သူမှမသွားကြဘူးနိုင်ငံသားအောင်ဆိုလို့ရှင် လာကျင်ကြလားနိုင်ငံသားသွားကျင်ကြလားကိုယ်နိုင်ငံမှာနေချင်လားတခြားနိုင်ငံမှာနေချင်လားအေး thank you ကိုယ်နိုင်ငံမှာအားလုံးကနေချင်တယ်နော်ဘယ်သူမှသူများနိုင်ငံမသွားချင်ဘူးဒါပေမဲ့ရောက်သွားရတယ်အကြောင်းပြောဘာကြောင့်လဲအဓိကအကြောင်းရင်းကဘာကြောင့်လဲခုနနိုင်ငံကြီးကြောင့်ဖိနှိပ်ချုပ်ချယ်မှုတွေကြောင့်အရာအဲ့လိုမျိုးအရာတွေကြောင့်လူတွေကကွဲကုန်ကြတယ်ကွဲပြားသွားကြတယ်အဲ့တော့ဒီက12မျိုးချင်းတုတ်တွေကလည်
အခုနောက်ကပြောရရာကုတ်ကယေရုရှလင်အသင်းတော်ကိုသူအသင်းအုပ်တယ်အသင်းအုပ်ဆရာဟုတ်နော်အသင်းအုပ်ဆရာဖြစ်တယ်အဲ့တော့သူကဘာလို့လဲဆိုတော့80 30 30မှာ80 30မှာစပြီးတော့ဒီယေရုရှလင်အသင်းတော်ကစပြီးတော့ဖြစ်လာပဲဆိုတော့ယေရှုရှင်မြတ်ထားမြောက်ပြီးသွားရဲ့နောက်ပိုင်းမှာလေတမန်တော်တစ်ကိုကြည့်လိုက်လို့ရှင်မှာဖတ်တော်အောင်နော်တမန်တော်တစ်မှာဆိုလို့ရှင်ကျွန်တော်တို့တွေ့ရလိမ့်မယ်အဲ့ဒီမှာယ
Can you share nghe tích cả nì? Share thì tôi phải hiểu nó. Phải hiểu, đúng là, đúng bị là, đúng, phải mày nó. One, two, three. Two ha, em xin em yêu nai xì mò, đi nọ đi, yên xóa đó, yên xuyên chế ngủ, khai nhà được kinh. Tụi mày nọ đủ mà được bà, tên nguyên dựa bao lâu đi, yêu đá đi, xa mà rì đi, ấy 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 tụi nai, nè bia, quê bia chả đi. ตยาโกอยู่ดีดอตรุดีตะติแผ่นโกตะโจ่ยิ้นสวาดอโมจ้วยมีแดนจีโกจูจาดิชอลุดีอะเต็นดอโกเผ็ดซีเลอิไอ้เหมียวโกဝင်ปีเนี่ยယောက်จ้าแม่มารุโกซွဲเงินด้วยทองเด้ไนปองตาแจอิโทจาเบยยะตุป่วยยาดอตรุดีแน่แลด้วยนกกระปัดดอดีหุดอสมาริโยโตตวายเวคริตโตอิจาโกฮอเลอิ ลูสุเวโรดีจาเวเพลบุญญูดอไม่ลักษณะรู้อินทร์ดอทาตุอี้สกาโกตะญีตะญุติณาถอดจาอิอาจารย์ทุกานัสโซเสยดอตุญาโรอิอะเทมานัสโซโรดีอินทร์สวาดออตันดีออเฮเลทั่วทวาจาอิโกมะลุ่นไหนดอตุฉีมะซวนดอตุญาโรดีแลบะกะติอะผิดตัวยอกจาอิโทมโยตุญูดาโรดีอะลอนวาเหมี่ยวฉีชีจาอิบาผิดลุอะเต็นดอจีโกมาลุ่นโลแล ညင်းစေနှိပ်ဆက်လို့ကျွန်တော်တို့လည်းညီမပြီမအခြေအနေမဟန်လို့အကုန်လုံးကထွက်လာကြတာ
เนาะอฉีนี่ตาหำเลยส่วนနိုင်ငံมาเตี่ยวมาชื่อมาบ่ฮู้จนเราทีเนี่ยดีနိုင်ငံมานี่ลูกอ๋อเปี่ยวจ้าล่ะฮะอลุลุได้คํามาเลยยังเปี่ยวจ้าล่ะยังเปี่ยวล่ะเว้ยอลุลุว่าล่ะคาเรอ๋อสาลงเนี่ยยังชี้เหมี่ยวด่าโกเจ้ามาสุเลยเนาะอนิงคันอ่ะล่ะตะช้าနိုင်ငံသားสุอนิงคันอ่ะดิเนาะเปลี่ยนစဉ်းစားကြည့်အောင်အခုဒီยาကုတ်ကိုရေးတဲ့အခါမှာเนาะยาကုတ်ကဘာဖြစ်လို့လဲဆိုတော့ဒီจ้างစာကိုဒီยาကုတ်ရှင်ยาကုတ်ဩဝါဒကိုရေးတဲ့အခါမှာသူကအဲ့ဒီလူမျိုးအရရက်ကိုကွဲပြားသွားတယ်ဣတရီလာလူမျိုးတွေသူကအားပေးတဲ့အနေနဲ့ရေးတာအားပေးတယ်နောက်တစ်ခုကကြတော့မင်းတို့တွေနော်စုံစမ်းခြင်းကိုမင်းတို့ခံရတယ်အဲ့ဒီစုံစမ်းခြင်းတော့မင်းတို့တည်တက်ပြီးတော့ခိုင်မြဲဖို့အတွက်ဒီဟာကိုရေးတာဖြစ်တယ်နော်အဲ့ဒါကြောင့်ယာကုတ်ဩဝါဒစာကလေတကယ်တမ်းဖတ်ကြည့်လို့ရှိရင်ကျွန်တော်တို့ ਨੇ အများကြီးတိုက်ဆိုင်တယ်ဒီနေ့ယုံကြည်သူတွေ ਨੇ အများကြီးတိုက်ဆိုင်တယ်လူတွေကအဲ့ background မသိတဲ့ခါကြတော့ဩယာကုတ်ကအကျင့်ပဲအကျင့်အကျင့်အကျင့်အဲ့လောက်ပဲသိတယ်နော်ဒါပေမဲ့တကယ်တမ်းသူ့ရဲ့ background ကိုလေ့လာလိုက်တဲ့ခါမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကိုတိုက်ရိုက်ပြောနေတာဒီနေ့စင်သားကြီးသူတို့နဲ့အခြေအနေတူတူပဲအဲအကြောင်ဆရာဒေးဗစ်လာလေလက်မှတ်ဒီအကုန်ခံဒိုတင်နေရသွားပြောပြန်ပြီဒီတင်နေရသွားပြောပြန်ပြီနော်အာမလုံးနဲ့မင်းတို့တွေကအရက်တွေမတောက်ကြနဲ့ဘာမလုံးနဲ့နော်လူတွေအများကြီးပြောင်းလဲတယ်ပြောင်းလဲတယ်မေးကြည့်မယ်နော်အခုနောက်လိုမျိုးအခုအချိန်မှသာလေရင်မြန်နေပေါ်ပေါ်လောလောမရှိဘူးဆိုရင်ဘာလုပ်မယ်လို့ထင်လဲဆရာဒေးဗစ်လာအဲ့လိုမျိုးလိုက်ပြောနိုင်မှာမဟုတ်ဘူးเนาะခုလိုမျိုးလိုက်ပြောနိုင်မှာမဟုတ်ဘူးဘာလို့မလဲစာရေးမယ်လीစာရေးရင်ရေးလိမ့်မယ်เนาะကဲစာဆောင်ပို့လိုက်ပြီးစင်ကာပူရောတစောင်ပို့လိုက်ပါမယ်ကဲဒီဒီဖတ်ပါဖတ်ပါဖတ်ပါအဲ့ဒီအတိုင်းပဲယာကုတ်ဩဝါဒစာကလည်းအဲ့ဒီအတိုင်းပဲသူကဘာဖြစ်လဲဆိုတော့အခုနကချာ့ချ်ကနေပြီးတော့နှိပ်ဆက်လိုက်လို့ထွက်သွားတဲ့သူတွေကိုသူဘာလို့ວ່າလဲစာတွေရေးပြီးတော့ခွန်အားတွေပေးရတာအဲ့ဒါအကြောင်းမလို့ယာကုတ်ဩဝါဒစာမှာဆိုလို့ရှိရင်မင်းတို့ဘလို့နေလဲဘလို့ထိုင်လဲဘလို့လုံနေလဲဘာတွေဖြစ်နေလဲအဲ့ဒါတွေအကုန်လုံးကိုရေးထားတာဖြစ်တယ်တစ်ကနေ၅အထိကိုကျွန်တော်တို့တွေ့ရနိုင်မယ်အဲ့တော့ယာကုတ်ဝါဒစာကိုအကျမ်းပြင်းနေနေပေါ့နော် James ဆိုတဲ့ Pastor ကနေပြီးတော့ဘသူတွေကိုရေးလဲဆိုတော့အခုနောက်ကအရရက်မှာကွဲပြားနေတယ်12မျိုးတော့လူတွေကို12မျိုးချင်းတော့ပေါ့နော်အခုနောက်လူတွေကိုရေးလိုက်တာဖြစ်တယ်ဒီနေ့အခုနောက်ကဣသရေလအမျိုး12မျိုးလို့ပြောတဲ့ခါမှာဓမ္မသစ်အနေနဲ့ကြည့်လို့ရှိရင်ဘသူတွေကိုပြောတာလဲယုံကြည်သူတွေကိုအဓိကညင်းစေခံရတဲ့ယုံကြည်သူတွေကိုပြောနေတာဖြစ်တယ်เนาะအဲ့ဒီတုန်းကတော့ तू က12မျိုးသောအမျိုးတို့ကိုကြားလိုက်ပါဤလို့ तू ဘာလို့ပြောလဲသိလားအဲ့ဒီအချိန်တုန်းကတပားအမျိုးသားတွေကယုံကြည်လာတဲ့ तू ကနည်းသေးတယ်ဣသရေလတွေကအရင်ယုံကြည်တာလေယူဒပြည်ရှမာရိပြည်မြေကျဉ်းစုတိုင်အောင်လို့ပြောရမလားအဲ့တော့ယူဒပြည်မှာရှိနေတဲ့ယုံကြည်သူတွေပဲရှိသေးတယ်အဲ့ဒါကြောင့်ဒီစာကသူတို့ကိုရေးတယ်လို့နာမည်တက်ထားတာဟုတ်ပြီเนาะသဘောပေါက်ပြီเนาะအဲ့တော့ဒါမဲ့ဒီနေ့ကျွန်တော်တို့အတွက်လည်းဒီစာကကျွန်တော်တို့အတွက်လည်းဖြစ်တယ်။ဟုတ်ပြီနော်။ကဲ။သူစီမှာတဲ့တခြားဘာတွေထူးခြားတဲ့အချက်တွေရှိသေးလဲတခြားစာဆောင်တွေနဲ့ကျွန်တော်တင်သွားရင်နော်အရင်တော့စာဆောင်မှာဆိုလို့ရှိရင်စာမှာဘာတွေပါလဲ။စာရေးမယ်ဆိုလို့ရှိရင်နီးတန်းစာကိုနီးကုန်သိကြတယ်။နီးတန်းစာကိုနီးကုန်အဲနော်ဟုတ်ပြီနော်။ तू ကလေနီးတန်းတခွန်းနဲ့ရေးသွားတယ်တခြားကြစာဆောင်တွေမှာဆိုလို့ရှင်ဟာဘလို့မင်းတို့တွေကြမ်းပါပါစီချမ်းသာပါစီဘာညာ तू ကမဟုတ်တူတူပြည့်ပဲပဲမင်းတို့ငါကြားလိုက်တယ်ပြီးရင် तू စပြီစာကိုစပြီရေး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 ပြီနောက်ဆုံးလဲကြောက်အောင် तू ဘာလုပ်လဲဒီလား conclusion မထည့်တော့ဘူးဘယ်တော့ဒီဘယ်တော့ဒီညာလဲရဲဆိုရေးချသွားတာအကုန်လုံးเนาะအဲ့တော့ပြီးရင်လူတူတူတယောက်ကိုလည်းမဆိုလို့ဥမာဥမာဗာလဲတိမောသေးဩဝါဒစာဆိုချစ်သားတိမောသေးဘာညာအဲ့လိုမျိုးပါတယ်လေသူဒီမှာပါလားမပါဘူးယာကုတ်မှာဘသူကိုမှမရေးဘူးเนาะဒါပေမဲ့အဲ့ဆက်နှမျိုးပဲသူရေးတယ်ပြီးရင် conclusion မပါဘူးပြီးရင် imperative ဆိုတာဘယ်လိုမျိုးလဲဆိုတော့ဥမာပေါ့เนาะလေတိုက်၍လေတိုက်၍လှုပ်ရှားတတ်သောသူနဲ့တူတယ်ဖះအောင်မယုံနဲ့သူကအဲမင်းတို့ကမင်းတို့ရဲ့ရှာကဟိုပါပေါ့เนาะဟိုတက်မနဲ့တူတယ်စသည်ဖြင့်ဟိုလေဘယ်လိုပြောမလဲcompare လုပ်ပြီးတော့ရေးထားတဲ့ဟာတွေเนาะအဲ့လိုမျိုးတွေအများကြီးပဲတွေ့ရလိမ့်မယ်ပြီးရင်ဘာတွေပါအောင်မလဲဆိုတော့ figure of speech ပါမယ် analogy တွေပါမယ်เนาะနောက်တစ်ခုကကြတော့ OT character တွေလည်းတွေ့ရလိမ့်မယ် Old Testament တွေอ่ะเนาะဓမ္မဟောင်းကျမ်းတွေဟာတွေလည်းသူ refer ပြန်လုပ်တယ်ဘာဖြစ်လို့ဓမ္မဟောင်းကျမ်းတွေอ่ะသူသုံးလဲသိလား Jew တွေမို့လို့သူရေးတဲ့သူတွေက
ဂျူးတွေမို့လို့သူကအဲ့ဒါကိုပြန်သုံးတာเนาะအဲ့ဒါကိုပြန်သုံးတာဖြစ်တယ်အာဗြဟံတို့ယာခတ်တို့เนาะယောဘတို့အေလိယတို့စသဖြင့်အဲ့ဒီမှာတွေ့ရလိမ့်မယ်เนาะစစ်စက်လိလာသွားရင်တွေ့ရလိမ့်မယ်ပြီးသွားလို့ရှိရင်ဒါမဲ့တစ်ခုထူးကြတာလေသခင်ယေရှုဆိုတာနှစ်ခုပဲပါတယ်သူရေးထားတာခန်းကြီး၁ငယ်၁နဲ့အခန်းကြီး၂ငယ်၁မှာပဲပါတယ်အဲ့တော့သခင်များသောအားဖြင့်ကျွန်တော်တို့ကသခင်ယေရှုဆို
တော့ overall အနေနဲ့ပြောပြသွားမယ်။ယာကုပ်ကဘယ်နှခန်းရှိလဲ။ငါးခန်းရှိတယ်။ငါးခန်းရှိတယ်နော်။ဟုတ်တယ်။ငါးခန်းရှိတယ်။ Okay. အဓိကကဘာလဲဆိုတော့ proving your living faith.faith လို့ပြောတယ်မှာခုနဆရာဒေးဗီလာကျွန်တော်ပြောတယ်เนาะ तू ဘာလို့အဓိကပြောသွားလဲမင်းယုံကြည်သူဖြစ်လို့ရှိရင်မင်းယုံကြည်ခြင်းကိုမင်းပြမင်းအသက်ရှင်ခြင်းနဲ့ပြအဲ့ဒီအတိုင်းပဲ तू ကဒီယာကုပ်ကလည်းအဲ့ဒီအတိုင်းပြောနေတာကျွန်တော်တို့မင်းအသက်ရှင်တယ်မလားယုံကြည်ခြင်းရှိရယ်เนาะအဲ့ဒီယုံကြည်ခြင်းကိုမင်းပြဟုတ်ပြီเนาะပြီးရင်ပထမเนาะပထမအခန်းမှာကြတော့ဘာလဲဆိုတော့ trials and temptations ကျွန်တော်စုံစမ်းနောက်ဆက်ခြင်းတွေခံရမယ့်အချိန်မှာတဲ့ခံရတဲ့အချိန်မှာမင်းရဲ့ယုံကြည်ခြင်းကိုမင်းဘယ်လိုပြမလဲဒီနေ့မှာစုံစမ်းနောက်ဆက်ခြင်းခံမှုတဲ့သူရှိလားအကုန်လုံးရှိရဲအဲ့ဒါဆိုအားလုံးနဲ့သက်ဆိုင်လားယေရှုတင်တယ်เนาะအဲ့ဒါဆိုလို့ရှိရင်ဆက်ပြီးလေ့လာမယ်နှစ်ကကြတော့ in the life of church church တဲ့မှာเนาะအခန်းကြီးနှစ်ကကျွန်တော်တို့ church တဲ့မှာ church တဲ့ရလူတွေเนาะ church တဲ့ရလူတွေအတွက်ခန်းကြီး3ရှာကိုထိန်းချုပ်ဖို့အတွက်ကဲကျွန်တော်တို့ထဲမှာရှာကိုလုံးဝထိန်းချုပ်နိုင်တဲ့သူရှိလားလုံးဝမပြောဘဲနဲ့လေမပြောတော့ပါဘူးဆိုပြီးတော့ရှိလားမရှိဘူးเนาะနောက်တစ်ခုကကြတော့ဖျားပုံမှာမိခိုးဖို့အတွက်ကျွန်တော်တို့လေလူပုံမှာရမ်းအားကိုးတတ်တယ်ကျွန်တော်တို့တွေတစ်ခုခုဆိုလို့ရှိရင်ဘယ်သူမှမအားကိုးလဲဟိုတယောက်ကိုပြောလိုက်ရင်ကောင်းမှန်းနဲ့တွေ့ဟာဒီတယောက်စီမှာအလုတ်တောင်းရင်ကောင်းမှန်းနဲ့တွေ့ဟာဟိုတယောက်ကိုအရင်ဆုံးဖះအောင်မစဉ်းစားမိဘူးအဲ့တော့ယာကုပ်ကအဲ့မှာနော်စဉ်းစားဖို့အတွက်သူပြောတယ်နောက်ဆုံးတစ်ခုကကြတော့မင်းတို့ရဲ့ attitude အတွင်းထဲကစိတ်တွေသဘောထားပါလဲမင်းတို့ရဲ့ action အရောဘယ်လိုဖြစ်နေလဲမင်းတို့တွေသူများနိုင်ငံကိုရောက်နေတယ်ဟုတ်တယ်နော် तू ကဂျူးတခြားနိုင်ငံတွေကိုရောက်သွားတဲ့လူတွေလေအဲ့တော့မင်းတို့တခြားနိုင်ငံကိုရောက်နေမင်းတို့ attitude တွေမင်းတို့ action တွေကဘယ်လိုလဲအဲ့ဓာတွေကိုလည်းပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီယာကကျွန်တော်တို့ရဲ့ဘာလေးဖြစ်တယ်ပေါ့နော်โอเคကျွန်တော်ဒီမှာလေးစာရွက်လေးနည်းနည်းဝေချင်တယ်ပေါ့နော်ဒါကအကျန်းပါပဲเนาะကျွန်တော်တို့ဟို discuss လေးလို့ရအောင်ခဏလောက်တယောက်မယောက်လောက ကျွန်တော်စမ်းစာသင်တဲ့ပတ်သက်ပြီးတော့ဗောနော်ဟောလဲဆိုတော့ကိုလည်းကျွန်တော်အခု teaching လေ့လာနေတဲ့အခါမှာဗောနော်ကျွန်တော်လည်းသိချင်တယ်ကိုရဲ့ဟိုလေကိုသင်တဲ့ဟာဘယ်လိုရှိလဲဘယ်လိုမျိုးဟိုအသက်ရောက်လဲဘယ်လိုအကျိုးသက်ရောက်လဲเนาะဟိုဘာတွေလိုအပ်သေးလဲဘာတွေလိုနေသေးလဲเนาะအဲ့ဒါတွေကိုကျွန်တော်သိချင်တဲ့အတွက်ကြောင့်ကျွန်တော် evaluation လိုက်လုပ်တယ်ဗောနော်လိုက်မေးကြည့်ရဲ့အခါမှာတော်တော်များများဘာကိုကြိုက်လဲဆိုတဲ့အခါမှာတဲ့စဉ်းစားရတာကိုကြိုက်တယ်ဆိုပဲစဉ်းစားရတာကြိုက်တယ်တဲ့မေးခွန်းနေမေးတာကိုကြိုက်တယ်တဲ့အဲ့တော့မိခွန်းနေအများကြီးပြင်ဆင်လာပြီးတယ်เนาะမိခွန်းနေအများကြီးပြင်ဆင်လာပြီးတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့ယာကုပ်ကိုလေ့လာတဲ့ခါမှာဒီနေ့အခန်းကြီး1ကိုလေ့လာမယ်ဟုတ်ပြီเนาะအခန်းကြီး1ကိုလေ့လာမယ်အခုနောက်ကအခန်းကြီး1အငယ်1ကပြီးသွားပြီဖြစ်တဲ့ခါမှာနှစ်ကနေ4အထိကိုအရင်ဆုံးအပိုက်စီခွဲပြီးလေ့လာသွားမယ်เนาะဘာလို့ဆိုတော့ယာကုပ်ကတစ်ခုလုံးရောရောဆိုဖတ်သွားလို့မရအောင်သူကအပိုက်လေးပြီးတော့မှအဲ့ဒါတွေကိုပြန်ဆက်ဆက်မယ်ဟုတ်ပြီเนาะအဲ့တော့ပထမဆုံးနှစ်ကနေ4အထိကျွန်တော်တို့အတူတူဖတ်မယ်မြင်ရလားမသိဘူးအနောက်ကနေရောမြင်ရလား
มีกวนต้องกูตุยล่ะไอ้มาจนเราปะท่าเลยเนาะไอ้สาแยกนี่มามีกวนต้องกูป่าเลยเนาะจนเรารู้จี้อ่ะสาแยกแท้มามีกวนต้องกูป่าเลยส่งเส้นนอกเสร็จชิงกูเนี่ยขันยาได้กันน่ะมัดติดกันเนาะมีกวนอ่ะส่งเส้นนอกเสร็จชิงกูขันยาได้คําว่าจนเราบาละวนเหมี่ยวตื่นเลยแหละฮะอะไรส่วนเปล่าจ้าวล่ะส่งเส้นนอกเสร็จชิงนี่ลาวลาวลาวส่งเส้นนี่ลาจ้าว Come. ပြောလာစုံစမ်းခြင်းခံမှုရတူရှိလာဒီထဲမှာစုံစမ်းနောက်ဆက်ခြင်းခံမှုရတူရှိရနော်အဲ့ဒီအချိန်မှာဘာဖြစ်လဲဝမ်းမြောက်နိုင်ဘူးအဲမပေါ့တော့ပြောရနော်ဝမ်းမြောက်နိုင်ဘူးတဲ့ဟုတ်လားအဲ့ဆိုဘာဖြစ်လို့သူကဝမ်းမြောက်ခိုင်းတာလဲစုံစမ်းနောက်ဆက်ခြင်းကိုတဲ့ကြုံလို့ရှိရင်တဲ့ ဝမ်းမြောက်เสียအကြောင်းတသက်ဖြစ်တည်ဟုမှတ်ကြလို့တဲ့လွယ်လာဟေးပြောကြဟေးเนาะအတင်းကြီးကိုလှုပ်ပြော်ခိုင်းသလိုခံစားမခံစားရဘူးလားအဲ့တော့နောက်တစ်ခုမေးမယ်เนาะစုံစမ်းနောက်ဆက်ခြင်းဆိုတဲ့အရာက trials လို့ပြောတဲ့အခါမှာ trials ကဘာကိုပြောတာလဲ အဓိက ကနော် does trials improve your perseverance เนาะပြောခြင်းတဲ့ဘောကမင်းရဲ့ယုံကြည်ခြင်းကိုအခုနကစုံစမ်းနောက်ဆက်ခြင်းကမင်းရဲ့ယုံကြည်ခြင်းကိုတိုးပွားစေတာလားမင်းရဲ့တီးခံခြင်းကိုတိုးပွားစေတာလားနှစ်ခုစလုံးโอเคတချို့ကနှစ်ခုစလုံးလို့ပြောတယ်တချို့ကတီးခံခြင်းလို့ပြောတယ်နှစ်ခုစလုံးပြောတဲ့သူဘယ်သူရှိလဲခေါ်တယ်တစ်ချက်လောက်ပြောပါအောင်တစ်ချက်လောက်ဘာကြောင့်အဲ့လိုပြောရတာလဲသူ့မှာလဲသူ့အမြင်ရှိမယ်เนาะ ကျွန်တော်လည်းအဲ့လိုမြင်တယ်ပြောပါဦးဆက်ထားကြည့်မယ်လို့ပါဘာကြောင့်အဲ့လိုမျိုးပြောရတာလဲနှစ်ခုစလုံးဆိုနှစ်ခုစလုံးဟုတ်ပါဘူးဘာကြောင့်အဲ့လိုမျိုးပြောရတာလဲနှစ်ခုစလုံးဆိုနှစ်ခုစလုံးဟုတ်ပါဘူးစုံစမ်းနောက်ဆက်ခြင်းကိုခံရတဲ့အခါမှာခံယူတဲ့တော့ဟောလေပို့ပြီးတော့ဟောစုံလင်စေတယ်ဆိုတဲ့အရာတော့ဘယ်လိုပြောရလဲဆိုတော့ဟိုတခြင်းလည်းရှိတယ်လေ ကောင်းပြီကောင်းပြီပေါ့နော်အဲ့ဝင်ရဟုတ်တယ်ဟုတ်တယ်ဒီလိုသိကြတဲ့အခါမှာအကယ်လို့ဖျားပဲပြန်လက်မယ်ဆိုရင်တော့ဖျားနဲ့ဆက်သွားတယ်ဆိုရင်တော့ကိုပြီးတော့ခံနိုင်ရွှေရှိသွားတော့ပေါ့နောက်ပြီးတော့ဖျားနဲ့သွားတဲ့အခါမှာသူ့သူလွတ်မြောက်သွားတယ်ဆိုတဲ့အရာလေးပေါ့အဲ့ဒါကြောင့်မလို့ယုံကြည်ခြင်းကိုတိုးပွားစေတယ်လို့ပြောတာယုံကြည်ခြင်းလည်းပါတယ်ပြီးတော့အဲ့လိုမှဆိုတင်းအ
lu myaw chin shi de di ya ga ko ko belu myo is a phie bo no a phie shi de so de ya o ke chan ne tu de lak khan la tu ga ro lo pyo twa de ho lak khan lo ya de no pyo lo ya de no jaw ro ba jaw ho la ta khu de la da ma mo lo shin na khu sa long la na khu sa long na khu sa long ho bi no Abraham, Mula. Oh, okay. Go so, go so. Nene, I'll share it. So, that now, she can't come. These can't change. So, the team can't do it. The Chinese Lang Sham, Lumia Lang Sham. Lumia Lang Share, come. Dara, to do it, choose a moon. So, the team can't do it. These can't change. Mapilau, do it to me. I'll learn to go and do shower. These can't change. She will lay lure. These can't come. အဲ့မှာထွံ့မြောက်လန်းကိုတီးခန့်တဲ့ပုံမှာမြင်ရတယ်ဖရားရဲ့ဘုန်းတော်အဲ့မှာမြင်ရတဲ့ခါမှာဒီဟာယုံကြည်ခြင်းကပို့ပြီးအဲ့မှာဖရားကိုပို့ပြီးတိုးပြီးပို့ယုံနိုင်တယ်ပေါ့နော်ယုံနိုင်တယ်ပေါ့နော်ပို့ပြီးတော့ယုံလာနိုင်တယ်အဲ့တော့ယုံကြည်ခြင်းကတီးခန့်ခြင်းကတိုးပွားမယ်လို့ပြောတယ်ပေါ့နော်โอเคယောမခန်းကြီး 10 ငယ်18ကိုတယောက်လောက်ဖတ်ပေးပါလားယောမခန်းကြီး 10 ငယ်18
ยงจีเจนี่บาอภิเษกเลยจ้านาจีจ้านาเจนี่สกาโรอภิเษกผิดเลยโอเคอะคุณน่ะก็เนี่ยสลงเปล่าตาละแม่นเลยติล่ะแม่นเนี่ยยงจีเจนตูบัวနိုင်เลยติล่ะเบ้เฉยมาตูบัวနိုင်เลยสวยตูเมียๆพยาเนี่ยแพ้ด้วยปิ๊ดนกกว่าดอเมียๆพายตูบัวနိုင်เลยละแค่ล่ะถ้ามาหมอบเป็นเนี่ยตูนี่ตูหันเนี่ยอะล่ะลุเมียเอาตั๋วปิ๊ดอ๋อปีตีคันปิ๊ดเนาะตะคาเรโหนกกว่าดอเลยมาแพ้เป็นเนี่ยตะคาก็จะรู้ชินเลยอะลุเมียลุเมียตั
အေးတေးကြတာတခုကတော့အဲ့ဒီစုံစမ်းနောက်ဆက်ခြင်းကကြတော့ဘယ်ရာအဖြစ်လဲကျွန်တော်လည်းပြချင်တယ်နော်နော်ဒီမှာဆိုလို့ရှိရင် ထက်စ်လုပ်တာလို့ပြောတယ်အဲ့တော့ယုံကြည်ခြင်းကိုတိုးပွားဖို့ထက်စ်တစ်ခုကတိုးပွားဖို့အတွက်လားဘာတွက်လုပ်တာလဲအောင်မြင်မှုအတွက်ပဲเนาะအောင်မြင်မှုအတွက်ပဲအောင်မြင်မှုအတွက်ပဲမင်းယုံကြည်ခြင်းဘယ်လောက်ရှိလဲဒီမှာမင်းကိုထက်စ်လုပ်မယ်မင်းယုံကြည်ခြင်းဘယ်လောက်ရှိလဲဘယ်လိုရှိလဲဆိုတာမင်းကိုထက်စ်လုပ်မယ်ထက်စ်လုပ်တဲ့ခါမှာမင်းဘာထွက်လာလဲဆိုတော့ trials ကကျွန်တော်တို့ရဲ့အသက်တာမှာယုံကြည်ခြင်းကိုတိုးပွားစေတာမဟုတ်ဘူး trials ကဘာဖြစ်စေတာလဲဆိုတော့မင်းရဲ့တီးခံခြင်းကိုတိုးပွားစေတာအဲ့ဒါမဲ့မင်းယုံကြည်ခြင်းတိုးပွားခြင်းတယ်ဆိုလို့ရှင်တော့အဲ့ဒီအခုနကဟုတ်လေးလာလို့ရတယ်လက်ခံလားလက်မခံတဲ့သူရှိလားမသိဘူးနောက်တစ်မျိုးရှိနိုင်တယ်လေအဖြေနောက်တစ်မျိုးဖြစ်နိုင်တယ်ဟုတ်ဟုတ်မင်းလေးโอเคလား อ๋อตะคู่เว้ยรู้เปล่าอ๋อโอเคตะชาตะชาหลูริยอจนเราอะคุณน่ะก็เปล่าละขันเนาะหว่าตรุเนี่ยเอาสลงเปล่ามันเนี่ยบาเปล่าเลยสรเอาเด้ไอ้จาเด้มามายุ่งจีจิงกาอะคุณน่ะก็ตูบัวตวายနိုင်เลยだแม้ไอ้ยุ่งจีจิงตูบัวจิงกาบาเลยสรพยาเนี่ยเผ็ดตวยมาตูบัวมามีพยาเนี่ยมาเผ็ดตวยเนาะมาตูบัวနိုင်อ้อดีมาโอจีจินอาภิเจรเราบาตวยอ่ะเลยสรยุ่งจีจิงกาเจรเราโกซิซี้เนี่ยผิดเด้เนาะอ้อบะโลยุ่งจีจิงโกตูบัวနိုင်
ဖြစ်တယ်အဲ့တော့ကျွန်တော် summary လေးထုတ်ထားပေးရနော်အဲ့မှာဖြည့်လို့ရတယ်အဲ့မှာ quote လက်ထဲမှာ point 1ထဲမှာပဲဆိုတော့ trial is to test your faith and to improve your perseverance trial ဆိုတဲ့သဘောတရားကမင်းရဲ့ faith ကို test လုပ်တာပဲ improve မဟုတ်ဘူး test လုပ်တာဒါပေမဲ့ဘာရောတိုးပွားစီလဲသီးခံခြင်းကိုတိုးပွားစီတယ်အဲ့ဒါကိုသိဖို့လိုတယ်เนาะကျွန်တော်တို့ဒုက္ခဆင်းရဲတွေပြဿနာတွေလာပြီဆိုလို့ရှိရင်ယုံကြည်ခြင်းထက်ယုံကြည်ခြင်းကိုအဲ့ဒီမှာစစ်လိုက်တာစစ်လိုက်တဲ့အခါကျတော့မှဘာထွက်လာလဲသီးခံခြင်းကထွက်လာတယ်သီးခံခြင်းကမှကျွန်တော်တို့ကိုအရာရာပြည့်စုံစေတာဖြစ်တယ်เนาะနောက်တစ်ခုထပ်သွားမယ်เนาะမေးစရာရှိလားတခြားမေးစရာရှိသေးလားဒီအပိုင်းနဲ့ပတ်သက်ပြီးတော့โอเคရယ်เนาะဆက်သွားမယ်เนาะဒီတစ်ခေါက်ကကြာနည်းနည်းလေးပို့ပြီးတော့မေးစရာတွေရှိလာတယ်เนาะအတူတူဖတ်ရအောင်เนาะကျွန်တော်တို့1 2 3သင်တို့တွင်တစုံတစ်ယောက်သောသူသည်ပညာကိုလိုလျင်ကဲ့ရဲ့ပြည့်တင်ခြင်းကိုပြုတော်မူမူပဲခတ်သိမ်းသောသူတို့အားစေတနာစိတ်နှင့်ပေးသနာတော်မူသောဘုရားသခင်ကိုတောင်းစီတောင်းရင်ရလိမ့်မည်တို့ရာတွင်တွေးတောခြင်းမရှိဘဲယုံကြည်သောစိတ်နှင့်တောင်းရမည်တွေးတော်ခြင်းရှိသောသူမြည်သည်ကလေခတ်၍လှုပ်ရှားတတ်သောလိုင်းတဘိုးနှင့်တူ၏ထို့သောသောသူသည်စိတ်နှခွာရှိသောသူပြုလေသမျှတို့၌မတည်ကြည်သောသူဖြစ်၍ထာဝရဘုရား၏လက်တော်မှဇုံတစ်ခုကိုရမည်ဟုမထင်မှတ်စေနှင့်โอเคမိကုံးလေးနှစ်ခုရှိရနော် Why do we need to pray for wisdom ဘာဖြစ်လို့ပညာကိုရဖို့တောင်းခိုင်းတာလဲပညာဆိုတာအပြင်ကနေရှာလို့မရဘူးလားဘာဖြစ်လို့ဘုရားစီကတောင်းခိုင်းတာလဲဒါဆိုဒီပညာကပါလဲစဉ်းစားကြည့်နော်ဒီဟာနော်ဆိုတော့ဘုရားကတောင်းခိုင်းတယ်လေ
Okay, aku pinjau sebelum nale le, cuma lu. Loka pinjau nale, no? Loka pinjau ni, umah wabo. Cuma solution ini, no? Ya, alumio engineer umah, alumio tujuh mirati emlahu PhD di baris nale le, no? Aye pinjau. Aku pinjau biar ni ada pinjau lah. How dare? Ani biar mana? Ti pinjau. Ati pinya, ada pinya garo, ada deh, tahu lah deh, laut ada deh. Ati pinya, ye je. Aro, biar macam solusi. English agak lama, nama yoshi deh. Panai panai le. Knowledge ne, wisdom ne, tu lah. Bagua le. Alima alima, lupa. Tu yang biasa ni tu. Mana lah biar no, loga pun. Knowledge awa, skill no, skill itu data atau ini, itu low data atau knowledge, wisdom cara atau itu banyak kue cara biar dia, ya, wisdom. Banyak kue cara biar dia ni. Thank you no, Jesus ini. Tercap, berdua si dia le, lakukan lah tu biar lah. Tu apa biar no? Knowledge ka are hosasa di sasa ti de hari bo no akon long ti thare ya loka pinya ri bo no da mae wisdom ga ja ro re a ra ri go pain cha pi lo ti da re kwa la wisdom ne knowledge ne kwa la kwa ra ro ti de da ba mae belo kwa ma no ma ti u pi ni de no a ra ma so no to ro le a ra chana ro je le la ji ya no Di mana tuah bahagian ni so, aku di mana? Jadi aku cuma solution knowledge ku ingin jang. Why do we need to pray for wisdom? What kind of wisdom? No? Knowledge ka bahal esro intelligence expert pita. Ha di ni ama yang utor eh, tete. Ha ama mat halai baru. Atam pempenya yang utor eh, video ni baru. Lao yang ni ni, mana bangun tu no? Yang u, tapi yang la eh, tu lo lao yang ni no? Eh, ramu bawa no, sekarang biar dia masuk. Pemu mau mewah, eh tu yang biar dia deh, no. Aro, dah mewah balas ro, knowledge deh. Ti thare yari, ta thare yari. Kamu wisdom ngaca ro, re. Used of the knowledge of every diverse matter, supreme intelligence from God. Namu apa ni? Tukua jaro balas ro. Agun alam yo, Nicholas biar dua ramai no. Pain cha biro, tua dah go di ni amat tunggu ame. Tukua le ti deh. Aku nak lebih ubah no, oh balai. Segar ya orang tu aku untuk ada, tapi bezagau be ni apa tu mesti. Tua bawa lah. Hello Luresi lah, si ya no, tuh buaya no, tuh buaya. Tua di ni apa solusinya? Tu kongti deh, tu kongti deh, bah mem le kongti deh, bah piom le kongti deh, bah piom le, tapi be ni apa bezagau mew piom le satu mesti. Bercini mah bahagut lola ya amle suatu mati. Enaga knowledge bercibiro bahamishi ya le wisdom bercia. Wisdom ngah ana jamu payaga batau hai nale wisdom gu tau hai nale. Jori ada dama ana aji je. Tembel laut toni toni no, tembel laut dani dani, tembel laut tujuh tujuh, tembel laut pasan esin esin, tembel laut cima siwa penya esin esin esin. Tien ada dama wisdom bercia. Tercuri kuku tati dua ada dua esia. Knowledge tu asyik, no? Uma, amnyai ber, no? Siapa yang penyiasi ni? Millionaire, tu kau tak tiri, balut tak tiri, tu tiri, tiri, kau nong tiri. Tapi beni ama balut yang mana sebab tu rumah tiri kama, tu rumah tadi, songsong yang ni cuci ni. Orang eraga wisdom, orang cakap payaga, bahaya lo di mana wisdom tu down kain ala. Balut down kain ala tu. Ari ini ni, atau ini ni, apa ini ni le? Ari senam yoga itu le, guna senam yoga. Yang saya ni saya ini kan ni ada ini, jadi nari jauh ni ada ini. Jadi nari jauh mula,
ကျွန်တော်တို့ဘဝမှာကြုံမှုတယ်အဲ့လိုမျိုးကြုံတဲ့အချိန်မှာလေအဖြေကိုလေခေါင်းအေးအေးနဲ့စဉ်းစားနိုင်တဲ့သူရှိလားအဲ့ဒီအချိန်မှာဆိုရောက်ရက်ခတ်ကောအကုန်လုံးလေရောက်ရက်ကဘာလို့မှမသိဘူးအဲ့လိုမျိုးဖြစ်တာအဲ့ဒါကြောင့်မလို့ဖယားကဘာလို့ခိုင်းနေဆိုမင်းတို့အထက်ကလာတဲ့ညံပညာကိုတောင်းအဲ့ဒါမှမင်းအရာကိုပိုင်းခြားခွဲခြားပြီးတော့မင်းရှိနေတဲ့ဟာတွေကိုမင်းအသုံးချတတ်လိမ့်မယ်
Now the cool dry out, no? All right, do you have some relay or general PNG solution? Pray God for wisdom to overcome trials. All right, trials to Kugo, go Joe Luana Moso Balule, Payaziga wisdom lure. Payaziga wisdom lure. Moloshe, go Joe Luana Mamho. No? Okay. Now the Kujia. No? Sepa doyao, no? Aucho. ดีมาเนาะวากะเปียวตัวเลยเนาะยากกะเปียวตัวเลยไอ้นี่มาจารย์รู้เมฆงคุณากะมีทาเลยตูบานิยามาตะคูตูเปียวตัวเลยจารย์รู้บ่ทะบาตาเลยสู้อะห่าติเลยเนาะบ่ทะบาตาเลยสู้อะหมายติเลยบาบาเลยเมียเป็นนี้แหละต้วย 6 ชิ้นตัวยောက်อยู่อป่วยเลยจุยได้อีเลย บ่าบ่เปียวล่ะเลยล่ะ ฮะอนิจจอนิจจเนาะจารย์อนิจจตบอเตียะကိုပြောတာอนิจจတယောက်ကဒီနေ့ဖြစ်တယ်ဒီနေ့ပြတ်နိုင်တယ်အဲ့တော့ငွေပတ်စံရှိတဲ့သူတွေတီလားမတီးဘူးအားကြောင့်လို့ဟိုလေ Facebook ထဲမှာကျွန်တော်တွေ့ဘူးတယ်လေဟိုဗာလဲအိမ်ကြီးကြီးပြထားတယ်ဒီဘက်မှာကျတော့တဲစုပ်လေးနဲ့နေတယ်ပြီးလဲပြီးတော့ဒီဘက်မှာဟိုလေ 6 ပေ 4 ပေလေ 4 ပေ 6 ပေအကွက်လေးနဲ့เนาะနှစ်ယောက်စလုံးအဲ့တည်းပဲသွားရတာပဲ ချင်းမှာမဟုတ်ဘူးလားအဲ့တော့စင်းရဲတဲ့သူပဲဖြစ်စေချမ်းသာတဲ့သူပဲဖြစ်စေမင်းတို့လောကမှာအတူတူပဲလောကမှာအတူတူပဲအဲ့ဒါကိုသူကပြောချင်တာအဲ့တော့မင်းဘာမှဝါကြွားစရာမရှိတာအဲ့တော့အားအကြောင်းမလို့စင်းရဲတဲ့သူကိုလည်းသူကပြောလဲခွန်အားပေးတယ်အိမ်မှာ encourage လုပ်တယ် ဟုတ်တယ်နော်စင်းရဲတဲ့သူတွေအန်ကာရေ့ချ်လုပ်နေရဆိုတော့ကဲယုံကြည်သူတွေတင်ရေးပဲသွားမလဲကောင်းကင်ထာဝရကောင်းကင်သွားမှာအဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာလည်းလေပြန်စဉ်းစားကြည့်နော်ငါတို့ဒီနေ့အိုးပတ်စံရှိရှိပညာတတ်တတ်ဘာပဲဖြစ်နေပါစေတနေ့ကြလို့ရှိရင်တော့အခုနပြောတဲ့လေးပေ၆ပေအကောင်းနဲ့အကုန်လုံးရောက်မယ်ဒါပေမဲ့တင်းရဲ့ဝိညာဉ်ကတော့ထာဝရကောင်းကင်မှာရှိနေမယ်ဆိုတဲ
โลกอย่างไรก็อเนกสัตย์อย่างไรเราไม่มาสักกระบวนการยังก้าวหน้าอเนกสัตย์อย่างไรโลกอย่างไรเราทีนี้ปัญญาของอัตถกงชาเนี่ยดูดีสิล่ะเจสิโยสะอัตถกงชาเนี่ยดูดีสิล่ะจนเราหัวใจนี่อ่ะบ่เนาะว่าเดียวเนี่ยดูดีแต่ไงจริงเดียวเนี่ยดูดีแต่ไงจริงก็เราดูดีกันจะจับบ่เนาะจนเราโหปอลิมาเรียแต่ไงจริง ตัวบาลูเลยสุดเลยเข้ามาไอ้บ่เนาะกูตัวไอ้น้องจ้าตัวบีคลีเดียวชีเลยเนาะดีกรีเลยปีตัวบีจนเราเนี่ยดีกรีจัดอะดีกรีดูจัดอะแล้วแม่จนเราเข้ามาบิวเอนจิเนียริ่งมาเลยดีเพรสชันเอพีโลไอ้มาทัวร์ลายอะไรจังหวะนี้กูจนเราหน้าไรดาวบ่เนาะตัวเราพาไอซีไปปีตัวเลยปีตัวปีตัวเลยข้าจ้าเรา aku seni jual awak sih, bukan? Jual pihon duit, mana mana aku tu ni pihon duit. Duit ni leh kasai, ni tu ni pihor, ane. Tengah jenji aku semua ni jual pihor buat, aku dah kau bayar sehari orang ni. Tengah jenji aku semua ni lupa ni.
ไอ้สงสัยไงจริงๆตัวเมยเลยเมยก็จนเราเลยเปียๆเลยบ่เนาะอ๋อดิเพรสชั่นผิดลูกบ่เนาะอะไรเงี้ยดิเพรสชั่นผิดลูกซ้อมตัวอ่ะอืมเนี่ยหุล่ะเด้อีลีเนี่ยงาแล้วดิเพรสชั่นผิดตาเว้ยอ่ะเนี่ยจนอย่างว่าหุล่ะลูกเป็นรอบผิดตาแล้วบ่เนาะจนอย่างน้อยจริงๆตัวเลยไอ้สิเลดิโกอะไรเงี้ยตั้วได้ดูเงี้ยบ่รู้ผิดตาแล้วบ่เนาะบะแล้วสรแล้วตุ๊กโกตุ๊ ไอ้หูเลยตู้ชี้นี่แหละเฉยนี่แหละไม่ย่องเยนายไม่ย่องเยนายเนาะตัวพาเลยลงเลยสออมิวๆชอกลงตาหัวเลุไลซีบอยลงมั้ยลุไลไม่อ่องเมียนไลเนาะดอกโหพาเลยสต็อกดิเลยแชร์ดิกะซ้าไลไม่อ่องเมียนไลปีเลยอ้าวบะลောက်เปเปซิโอซาชินนี่บะลောက်เปปัญญาดิชินนี่บะซิพยาไม่ชินอฉีนี่เวไอ้ห่าวเปียวเนี่ยอ้าวเมนูเนี่ยอัตตะมาเมนูสုံซันนอกเสร็จจินขันยาได้เฉยมาพยากะบาผิดลุวันเหมี่ยวไขนาแลพุนน่ะกะอาชีซုံးมา ကျေးဇူးတော်ချီးမွမ်းဝမ်းမြောက်မင်းကစစ်မှန်တဲ့ယုံကြည်သူဖြစ်တဲ့အတွက်ကြောင့်ဒီစုံစမ်းနောက်ချက်ကျွန်းကိုမင်းတွေ့ရတာမင်းတွေ့ရတဲ့အတွက်ကြောင့်မင်းကအခုနောက်လိုမျိုးသူများတွေလိုမျိုးညက်ပွင့်လိုမျိုးကြွေပြီးတော့တခါတည်းဒီဟိုတင်ကြိုင်းထဲမှာပြီးသွားမဲ့သူတွေမဟုတ်ဘူးထာဝရကာလာဒီမင်းရှိနေမဲ့သူအဲ့ဒါကြောင့်မင်းဝမ်းမြောက်ပါလို့ဒီနေ့ဂျေဇူးကကျွန်တော်တို့ပြောနေတာဖြစ်
way. Follow kindly, be out the king. Hold on. วันเมียวไข่นะวันเมียวไข่นะวันวันเมียวไข่นะจริงๆเราภาษาการเรียนจริงๆเราจีนเรียนมาวันเมียวไข่นะตัวว่าวันเมียวไข่เรียนก็ตัวภาษาการเลยที่แข่งจริงก็เลยตัวเปลี่ยนเลยปีต่อไปบ้านต้องไข่เลยวิสเดมต้องไข่เลยด้วยล่ะไอ้ที่วิสเดมกูชี้ออกมาอยากขัดติงกูเข้าใจไหมมึงรู้สิไอ้ที่ส่งเสริมเจเนมาตินเลยส่งเสริมตัวเลยไหมเนาะส่งช่วงตัวเลยไหมเนาะไอ้หรอ worldly things are like grass. Be encouraged and humble as worldly things are for temporary. Trials is to test your faith to improve your perseverance. Pray God for wisdom to overcome trials. Now, be encouraged and humble as worldly things are for temporary. Summary one, humbly pray to overcome trials. Pray.
Satomeno. Tamato city. ပြီးတော့အခုနကဖတ်သွားတဲ့အကြံချက်ကိုကျွန်တော်တို့မေးခွန်းလေး၄ခုပေးထားတယ်เนาะအဲ့တော့ကျွန်တော်ဘာလုပ်ချင်လဲဆိုတဲ့အခါမှာဒီတစ်ခေါက်မှာမေးခွန်း၄ခုရှိရယ်เนาะအဲ့ဒီမေးခွန်း၄ခုကိုလေကျွန်တော် crown of life any difference between trials and temptation at ဘာမှလုံးမဆိုလို့ရှိရင်ဘာရေးထားလဲစုံစမ်းနောက်ဆက်ခြင်းနဲ့စစ်ကြောစုံစမ်းခြင်းစစ်ကြောစုံစမ်းခြင်းနဲ့စုံစမ်းနောက်ဆက်ခြင်းတူလားအဲโอเคမတူဘူးလို့ပြောရယ်เนาะနောက်တစ်ခု how do people fall into temptation and what could be the consequences ဘယ်လိုမျိုးလူတွေက temptation တွေကိုကြာသွားတယ်လဲ ပြီးရင်သူ့ရဲ့ consequences အဲ့ဒီအကျိုးဆက်ကဘာလဲ ဟုတ်ပြီနော် ပြီးရင်အဲ့ဒီထဲမှာရေးထားတယ် first fruit လို့ပြောတယ်အဲ့ဒါဘာလဲ ဟုတ်ပြီနော် အဲ့တော့ကိုတိတဲ့လောက်ပေါ့ ကိုတိတဲ့လောက်နော် အဲ့တော့နှစ်ယောက်ဖြစ်စေ သုံးယောက်ဖြစ်စေ ကျွန်တော်အချိန် 5 မိနစ်လောက်ပေးမယ်နော် 5 မိနစ်လောက်ပေးမယ် ရမလားမသိဘူးနော် randomly ကျွန်တော်ခေါ်မယ် ခေါ်ပြီးသွားလို့ရှိရင်ကျွန်တော် discuss လုပ်တာပေါ့နော် discuss လုပ်ကြည့်ရအောင်နော် အဲ့တော့ဘယ်တန်းဘယ်တန်းဘယ်တန်းပေါ့နော်အဲ့လိုမျိုးခေါ်မယ်နော်ကျွန်တော်9မိနစ်လောက်အချိန်ပေးမယ်နော်ပေါ့နော်နည်းနည်းလေးရှဲလို့ရအောင်အရင်ဆုံးပထမမေးခွန်းကဘယ်သူဖြေခြင်းလဲမသိဘူးပထမမေးခွန်းဘယ်ဖွဲ့ဖြေမလဲအသက်တရဖူကိုဘယ်သူဘာလဲတရဖူကိုဘယ်သူရမလဲတဲ့โอเคခေစင်ခေစင် ဆုံးဆန်းနောက်ဆက်ခြင်းတိခန့်တယ်လို့အဲဘသူကလဲဆုံးဆန်းနောက်ဆက်ခြင်းကိုတိခန့်တယ်လက်ကလားလက်ကပါလေလွယ်တယ်ပြီးပြီဒီဖွဲ့ကကဲဒုတိယမေးခွန်းလေးဒုတိယမေးခွန်းမမောင်ဖြေမယ်တဲ့โอเคအာဥစားအဲ့ထရိုင်ကြတော့ဒီဖျားသခင်စီကလာစစ်ကြောခြင်းပေါ့နော် ကိုကောင်းမှုအတွက်ကိုယုံကြည်ခြင်းတွေတိုးပွားဖို့အတွက်ဖျားသခင်လုပ်တဲ့ဟာကောင်းမှုအတွက် တခြားဖြည့်ဆွတ်ဖို့ရှိသေးလားတခြားဖြည့်ဆွတ်ခြင်းတဲ့သူရှိသေးလားနည်းနည်းလေးကွန့်ကွန့်ခြင်းတဲ့သူတွေပေါ့ကွန့်ခြင်းတယ်လို့မပြောပါဘူးနည်းနည်းလေးဖြည့်ဆွတ်ခြင်းတဲ့သူတွေရှိသေးလားဟိုနောက်ဖွဲ့လေးကနည်းနည်းမင်းကောင်းမယ်နော်အဲ့တော့ဟိုဘက်နောက်လေးကမင်းကောင်းမယ်နော်လူတွေကတဲ့ဘယ်လိုမျိုး ကိုစောစောတို့ဖွဲ့လေးပြောရင်ကောင်းမလားမသိဘူးရလားအဖြေရှိလားရှိရယ်တမ်နေရှင်းတဲ့ကိုကြတဲ့အကြောင်းရင်းကတော့မိမိရဲ့အာစိတ်ဒီဇိုင်းယာပေါ့နော်အဲ့ဒါပြင်ပြလို့တဲ့ကြောင့်မလို့အဲ့ထဲကိုကြရင်ဖြစ်တယ်အဲ့ဒီကွန်ဆီကွန့်ဆက်ကဘာလဲဆိုလို့ရှိရင် temptation ကပေါက်ဖွာလာတဲ့ကျွန်တော်တို့အာဘယ်လိုပြောမလဲတက်မဲ့ချင်းနေပေါ့များလာတဲ့အခါမှာဒုစရိုက်ကိုဖွာလာတယ်အဲ့ဒုစရိုက်ကကျွန်တော်တို့ကိုသေးခြင်းကိုပို့တယ်ပေါ့နော်အဲ့ဒီက
Okay, now some of the first fruit, Daro, you know, ship yapi, no? Move on, eh, Turi. Yeah, release your daughter. Okay, but the mother cool, you know, ship yapi, but who can have crown of life? Daku Nele? Easy, but no? Barile? D. Trials and temptation, go. Piajore, do we own it, crown of life, go yame. Ashishin Libe. No, but I'm not a question. Do you have to cool? Do you have me go? Trials and temptation by Guale. You might want any peace watching it. Trials, temptation, no? Trials, got it. Sent from God. Payazi got it, look like there. My Yoba Lumu. Yoba Lumu. No, Payazi got look like there. Temptation, fleshed it. Eddie, a twin ega, go ye a 3,000 and now go to a baludale. Demet de yago to a 3,000 piayana. No, not a cua bale, so raw. A kunaga trials got it. Go ye a strong point you, booby raw. G twa la boot. Uma, a kunaga rubio, no? Yung ji jing are trials el tetwa in papi dwale. Perseverance with it. ตีขันจริงไอ้ห่าก็ตีขันจริงဆိုတဲ့အရာเนาะအခုနောက်ကအဲ့ weak point. Kuma ane re yare. Kuma, oh, blue yomle. You know, yeah, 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 no, error. Temptations with a yaga balas or go ye weak wine go to a sisida. No, trials got jarro, go ye strong wine do to a sisida yapide. Or in a comma do. No, in a comma do. Positive and negative do piolu yarabo. No, daro positive fail osabono. Point down negative wine go to a sisida. No, not a cool guna bure no. Consequences got balas with a comma desire. Go ye loge intermediate yaga. Yago Pisile, lust. Guna, Tamachin, Gaywe, Lugin, Pitchin, Yano, any Yagani brought to a bow to his own male, a pity yaw Pisile, a pity yaga by Pisile, gay. D. Tijinga Winyan Tijinla, Kana Tijinla. Okay, Kana Tijinsule, Pajam Kana Tijin of Yole. Yes. Hold on, no? I like her. Young Ji, do you be on it? All right, do you? Hold on. I like her. Oh, spiritually dead, look, you're a Dushila. You know, I'm not a cow team, we're not all. Dio Mali, Mamila. Dio Mati, no, I do Mamila. Dio Romali. You know, they're not either Amar Romali. Mammy, you need to any matter of your daughter, no? Teorema, Valesa, a teaching, a kunaga, physical dead cupura. Your temete, tuisane, a yagani, your luga, the ready pituane. Physically dead, no? Spiritually, aro, tuaro, winning aro, attention. I don't know who is, ya divila purali, sia divila la besia delemi purali, vale. Oh, bono tisha, eh? Tisha, matisha, eh? Bono? Eh, wins army. The other thing, bono tisha, tisha, matisha, bono, wins army. Eh, dabe. Ero, go yet that I'm a good yama, who not temptation in love is losing, eh? Tilai dog. No, the gay go low yame yapale. Go low yame yapale. Hey, yanni, twabi lay dog. Twabi lay dog. No? Now the kua, first fruit go jarro to no biogen, one, nearly biogen, first fruit ga jarro. First in order, first in honor.
ပထမဥဒီတော်အတီအကောင်းဆုံးအတီအဲ့ဒါကိုပြောချင်တာအဲ့တော့ဥဒီတော်အတီလို့ဘသူ့ကိုပြောသေးလဲကျမ်းစာထဲမှာယေရှုကိုပြောတယ်ယေရှုအားလုံးသိတယ်သခင်ယေရှုကိုပြောတယ်အဲ့တော့သခင်ယေရှုကိုယထားတဲ့သူတွေကဥဒီတော်အတီပဲသင်တို့ကားတဲ့ဥဒီတော်အတီလို့ပြောတဲ့အခါမှာယုံကြည်သူတွေကိုပြောတာအဲ့တော့ကျွန်တော်တို့ဟိုဥစားလေဒီ ไอ้เรื่องมาบาပြောနေလဲကျွန်တော်တို့ကိုဖတ်ဖရုတ်ဆိုတဲ့အရာကဘုရားသခင်အရန်တန်မိုးထားတဲ့အရာเนาะအဲ့အူဒီတော်အသီးကိုသူ့ကိုပြန်ပေးခိုင်းတဲ့အရာတွေ့လားသူ့ကိုပြန်ပေးခိုင်းတဲ့အဲ့လိုပြန်ပေးမှာပဲဘာဖြစ်လဲဆိုတော့အဲ့ဒီမှာမင်းတို့ဟိုဟာလှုပ်တဲ့ခါမှာလဲလှုပ်တဲ့ခါမှာဘယ်လိုဖြစ်မဲဘာဖြစ်မဲပေါ့เนาะအဲ့အူဒီတော်အသီးကအရန်တန်မိုးရှိတဲ့အရာဖြစ်တယ်အဲ
Eddie Kidonga, Bahatin, and his idol. Eh? Subjit. Subjit the Abbe Chima Sabi or Salu Yaletila. Don't need these, I only eat the door. อันนี้ไอ้ตึกดอราดอกเด้จนเราอ่ะลีลาไล่ตาหุตะนี้อ่ะเว้ยไอ้တော့ไอ้ยอสังหาวลีลาได้คําล่ะสิบิตีอ่ะเบ้ไปมาเบ้เฉยมาซ้าเลยอ่ะสอปฐมตะนิดมาเนี่ยตัวที่ดูมีเว้ยอเปญอ่ะดูเว้ยตะติเลยเนาะตะติเลยไอ้တော့อเปญโหนครขွဲตัวตัวเอาลงอ่ะดุติยะตะนิดมามาอะไรดิอเปญนี่ผิดเลยตะติยะตะนิดมาไอ้ถั่วละได้อติอยู่ซ้าลงยาดุติยะตะนิดก็อติอ่ะซ้าลงไม่ยาดิดุติยะอติอ่ะอเนกอติโกมาซ้าลงยาอะไรจะอุทิดออติก็
There is a crown of life for who overcome trials. Trials and temptations. Crown of life ko ya me so de aya o bya byo ni da a lo song san chin ma shi yin di ya shi ma la ma shi u song san chin shi ma di ya shi ma a ra chaung min ko wan myauk khain da a lo min song san chin ne twei de kha ma wan myauk so de kha ma phaya thi ya ba chaung wan myauk khain da so min twet crown of life ko pyin sin da de haw bi no set twa me set ji ya aw no now principle le de khu ko set ji ya aw 19 wa ni
င်ကိုကိုကိုတို့တွင်အဲ့တော့ကျွန်တော်ခုနလိုပဲနည်းနည်းလေး discuss လုပ်စီခြင်း ਨੇ အချက်ကလေး3ချက်ပေါ့နော်အရေးကြီးတဲ့အချက်ကလေး3ချက် what principle does James is introducing ပေါ့နော်ဒီနေရာမှာ James ကဘာကိုပြောနေရလဲ16ကနေ21မှာကျွန်တော်တို့ principle ဆိုတာသိရနော်ကျွန်တော်တို့လုပ်ရမယ့်အရာနောက်တစ်ခုက how to receive the word of god ဖခင်ရဲ့နှုတ်ကပတ်တော်ဘယ်လိုခံယူမလဲပြီးရင်What kind of religion does James talk about? Ba religion lo pyo de kha ma ayan a ye ji ye no religion lo pyo de kha ma chanar lo di ni so lo shin ayan cha ni ya de be ba ba so lo shin ma kaung mu be ba ba so yin no ho myama pi ma so lo shin le buddha ba da lu myo de so lo shin buddha ba da de so lo shin ba ho lak khan lo ya le christian so lak khan lo ya de ba ho lak khan lo ma ya le tu lo ho muslim so lo shin lak khan lo ma ya au do ma ya ba phit lo leအဲ့ဆိုအဲ့ဒါဆိုရင်အဲ့ဒါကြောင့်မလို့ဒီမှာဘာလို့အရေးကြီးတယ်လို့ပြောရတာ What kind of religion does James talking about? ငါတို့ဘာဖြစ်လို့ဒီ religion အကြောင်းဘာလို့ပြောနေရလဲ။နော်26နဲ့29မှာအဲ့တော့ကျွန်တော်တို့စဉ်းစားရအောင် What principle does James is introducing? ဘာကိုသူပြောနေလဲ16ကနေ21မှာရှင်းရှင်းလေးပဲ။ဟမ်အမျက်ထွက်ခြင်းက၎င်းစကားပြောခြင်းက၎င်းအဲနေဖို့အဲဟုတ်တယ်နော်အဲ့တော့ဘာပြောချင်တာလဲ तू อ่ะမပြူးစုတတ်ဘူးအဲ21မှာဟုတ်တယ်နော်ဘယ်ပုံပြောသွားတာဂျေစုတင်နေ stand against ဘာဘယ်ငါတို့ဘယ်အပေါ်မှာဟိုဟာဖြစ်ရမလဲဆိုတဲ့အခါမှာအဲ့ဒီအခုနကအမျက်ဒေါသနဲ့တတ်မှတ်ခြင်းတတ်မှတ်ခြင်းအဲ့ဒီတတ်မှတ်ခြင်းဘာဆိုတတ်မှတ်ခြင်းရှိလို့ဒေါသထွက်တာသိလားလူကဒေါသထွက်တဲ့သူကလေဘာဖြစ်လို့လဲတိလားတက်မှတ်လို့ဘာလို့ဆိုကိုလိုချင်တာမရတာလေကိုဖြစ်ချင်တာမဖြစ်တာဒေါသထွက်တယ်အေးစေးပဲတချို့ဒေါသမရှိတဲ့သူဆိုလို့ရှိရင်ဘာလို့ဆိုရတယ်အေးစေးပဲမလိုချင်ဘူးပြဿနာမရှိဘူးဟုတ်တယ်မလားဟုတ်တယ်ဒေါသထွက်တဲ့သူကကလေးတွေဒေါသထွက်တယ်ဘာလို့ဒေါသထွက်လဲမရလို့လိုချင်တာမရလို့လိုချင်တဲ့စိတ်ကဒေါသထွက်စီတာအဲ့တော့အဲ့ဒါကြောင့်မလို့လိုချင်တဲ့စိတ်ကိုချုပ်တီးခိုင်းတာသူကဟုတ်တယ်နော်အဲ့ဖြစ်ချင်တာမဖြစ်ရရင်လေဒေါသထွက်တယ်ဒီကကိုဖြစ်ချင်တယ်ဥမာထားလိုက်ပါတော့ကိုကအိတ်ချင်နေတဲ့အချိန်နော်အရင်အိတ်ချင်နေတဲ့အချိန်မှာအမေကစာဖတ်ခိုင်းမှာဖြစ်လေဟမ်ဒေါသထွက်တယ်နော်ဟုတ်လား Joyce ဟုတ်တယ်နော်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒေါသထွက်တယ်ဆိုတဲ့အရာအမျက်ထွက်တယ်ဆိုတဲ့အရာကဘာလဲအတွင်းထဲကအဲ့ဆန္ဒကိုမချုပ်တီးနိုင်တဲ့အရာလာတာနော်အဲ့တော့အဲ့ဒါကြောင့်မလို့အဲ့ဒါကိုကြံ့ကြံ့ခံပါလို့ပြောနေတာအဲ့မှာဒေါသထွက်ခြင်းကနှေးစေအမျက်ထွက်ခြင်းကနှေးစေအဲ့ဒါတွေသူပြောနေတာနော်ပြီးသွားရင် okay ကျွန်တော်တို့ဟန်ဖုန်းပါလားမသိဘူးအားလုံးဖုန်းပါလားအဲထုတ်ရအောင်ခဏလောက်အားလုံးပါတယ်နော်ကျွန်တော်တို့အဟန်ဖုန်းမှာဘယ်အောင်နှိပ်မလဲဆိုတော့ကင်မရာကိုနှိပ်လိုက်ကင်မရာကိုနှိပ်လိုက်ကင်မရာကိုနှိပ်လိုက်ပြီးတော့ရင်ကိုယ့်ဘက်ကိုကိုပြန်လှည့်လိုက်တွေ့လားကိုယ့်ပုံကိုတွေ့လားချောလားဘောမောင်ဆိုင်ကယ်ဦးတို့โอเคတွေ့ရနော်တွေ့လားကြည့်နည်းနည်းကြည့်လိုက်ပါအောင်ခဏလောက်နည်းနည်းစက္ကန့်30လောက်စိုက်ကြည့်လိုက်ပါအောင်
อ๋อตัวเมียไม่จี้ขายเลยกูบ่งเลยกูจี้บ่าตุ้ยล่ะตุ้ยเหรอตุ้ยเหรอเนาะตุ้ยล่ะเอาพี่เนาะตุ้ยเหรอเนาะตุ้ยเหรอเตชาจี้เนาะเตชาจี้เนาะเปลี่ยนๆเมมๆฮอปอลาวีอันนี้โอเคตุ้ยเหรอเนาะ โอเคเปลี่ยนไปไล่โฟนโฟนเปลี่ยนไปไล่จนเราเมียก็เมียแม่เนาะดูเมียเขาเลยรู้จีเนี่ยดูว่าน่าอะไรมาเอาเมียเขามาเนาะฮัลโหลดูทั้งหมดยังไงล่ะอะไรมาหัวเลยแม่อะเบเบ้เมียคงมาเชียร์ละยาเบเบ้เมียคงมาเชียร์ละ เนาะดอกอมายุกก็เป็นน้ำมาชีอะไรอมายุตีตีลีตะคู่ตุยเลยเนาะเป็นน้ำมาชีอะน้ำมาแล้วเอาไว้ดิตุ้มตีหรอไม่ว่าดิน่าเลยว่าอมายุกก็ดีเตะเตะมาชีเลยเนาะไม่เบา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 แม่เบ๋ไปมาชีเลยเป็นนั่งลงชีเลยเนี่ยน้ำมา เราเนี่ยเราไม่ได้ไม่ยายเว้ยไม่มีละไม่มีบูไม่มีละก็มีหน้ามาไม่เป็นเราชีเลยไม่มีละอเมยุลิตีตีลี่อะเป็นหน้ามาชีเลยไม่มีละยูกาลีกูไปจีเลยเนาะกูน่าสักแค่ตรงใจเราจีใครเนี่ยปีขวาไล่ไม่ตัวตุ้มยาเราจีเด็ดดีละตุ้มยาเราจีเลยดูสิเออหัวเดียวก็เออยูกาเราเออชอบเลยดูที่ยาอยู่ไหมหัวหน้าลี่อะหัวหน้าลี่อะลูนี่อะนักข่าวมาดูรู้ยุ่ยนี่นะเพราะฉะนั้นก็ตัวอ่ะยังจีเด็ด กูกูรอกูไม่จีเดบุเอเชียงยาโกกาดีมาบาบยอนเนี่ยนกบัตโต้พัดเด็กเข้ามาปลุกพักใครเลยปลุกพักใครเลยเปลี่ยนจีบ่าวนั่นเส้นเนี่ยมาปลุกใครอยู่ไงเลยนกบัตโต้นายอยู่เมียดาบอยู่ตัวดูมโหเตียกูเจเน่ตุพีเดปีเอเตียกูไม่เจเมนายอยู่เมียดาบอยู่ตัวดูกาบ่าวเปียวเลยแม่นาย มิมิเป็นกระดิ่งยันนาโก้จีดอดูเนตุอีเจ้ามุกาโกโกโก้จีบีมาชาดูตัวอยู่มิมิเส้นทางโก้ชัดเจนไม่มีละคู่เวจีเลยคู่เวมีเลยแล้วนกบัตโต้พันอารมณ์พันเนี่ยนกบัตโต้พันเด็กเข้ามาพันไหมพันตัวไหมนกบัตโต้เงาพับอยู่เลยไอ้นกบัตโต้ก็เงาดีนี่มันเงาพับอยู่เลยเงาแต่ละมาพับอยู่เพียงยามเลย จะช่วยเหลือนกบัตโต้พ่อเองตุ้มยาด้วยพัดเลยอ๋อที่นกบัตโต้เลี้ยตุ้มพ่อมีติดเก้ามาเว้ยถ้าเนี่ยมาเลี้ยวเชลว่าเอาไหมเอ๋ถ้าง้ากูอยู่ง้าเชียไหมถ้าง้ามีอยู่ง้าเปียวไหมเอ๋ที่นกบัตโต้เนี่ยยังคงอายาตุ้มยาด้วยมาเลยสักคนน่ารู้อยู่แม่ตุ้มยาเอาไว้จีอะไรเออกูเย็ดแต่ตากูบาลูปุลูเลยจีบุลูเลยนกบัตโต้พัดเลยเข้ามาง้าบาลูนี่เลยง้าบาพี่นี่เลยเนาะไอ้เจ้าอย่างนี้เนี่ยเป็นตัวพี่อ๋อเลย เออเราเด็กเจ้าก็แม่เนี่ยมาจีบีรอความพิเศษเนี่ยวะเนาะเราตะคุยจ้ารอนกบัตโต้ตายจีมาเลยนกบัตโต้ตายจีมาเนาะเออเราสู้มาเลยตัวคุณอาเปียวไว้นั่นเสียชาวเนี่ยนั่นเสียคนมาจงรู้บาเปียวตายเลยสัวตีละจังเปียวตาย religion นี่ตีละจังเปียวตายคุณอาเนาะอาจารย์ตีละจังเปียวตายอาจารย์ตีละรู้เปียวเลยคำมาเลย รู้ว่าเลยกูกูกูมันเสียเสียลุเชนเลยกูกูเก้าในเวทเทนเลยจนเราเลยกูกูเก้าในลุเวทเทนนะบ่เนาะงานเลยเก้าลาบีบ่เนาะทำไมแต่เกเรเจตนาจงเนี่ยเข้ามาตุยอะไรเนาะในนี้ลิตติดขันเจเนบ่เนาะจนเราเอาไปเลยสออันยินเดบักกับบ่เนาะอารมณ์เลยจะช่วยตีเลยไหมบ่เนาะที่มาโหเลยอังกัดเดียวโซนวายเลยอังกัดเดียวโซนวายอังกัดดูแลไม่ดีอังกัดมังละอังกัด เอเชียงก็ยี่เดียวโซนวายเลยบ่เนาะโซนวายเลยเข้ามาตู้มาก็มีอุดมีเนี่ยตาลีเดียวไปจังเงี้ยตาลีเดียวไปจังเงี้ยเลยเข้ามาว่าบ่เนาะจนเราหูตู้มาหูน้องน้องสะดวกพิจารณาเรื่องอะไรไปตีละไอ้มาฮะหูอินชูเรนซ์ที่ทวามหาหรือบาหรืออารมณ์อยู่ในชีอะบ่เนาะอันนี้เบมาบารมีอยู่ประสานยาเจนดีหรือบาหรืออะไรหูเครดิตการ์ดหรือบาหรืออะไรไม่หายไปชีอะไรตัวลิซาเวลิตี้ลาทุกอย่างไปเหรอจนเราเลยอ๋ออีเขาเดดาตัวยาวไหมบ่เบมตัวยาวไหม
ฮานอตคูลาเปียงเนาะนอกซาเปียตะคูโหลเปียงฮานอตคูตวายเอาเหมือนบ่เนาะฮานอตคูลาเปียงเออจนแล้วเสี่ยมะคูคูโหมีจนอุษาเสี่ยมิ้วตูโหมีบ่เนาะฮามีพี่แล้วอ่ะเนี่ยไอ้ตี้เนี่ยแหละจ้าอ๋อตูแลตูแลตวายอ่ะมั้ยลิตวายอ่ะมั้ยสวยแล้วคําว่าฮาจนเลยยังโหลิบาผิดแล้วสวยแล้วคําว่าลิตลอดๆลิตุยวีเลยบาไม่รู้แล้วสรเปลี่ยนสัญญาจนอะคูดีตะบัดแท้มาแล้วนอกกว่าตัวเต็มโหชีพี่เลยเนาะ ปีเนี่ยคามาโหไบเบิลเซอรี่เลยเล่ายามเนาะดอดีอภัยเดิมมาจนเราไบเบิลเซอรี่ไปได้หาได้ชื่อเนาะดอโหเป็ดโหเจ้ามาเลยพรีเบอร์ยีบ่ดิชื่อเนาะอะห่ากะตะเผ็ดตะเผ็ดมาเลยดิเผ็ดมากะจนเราไอ้ห่าโหจนเราอ่ะเจ้ามาตะคอกตีนพี่ตัวพี่ดีเจมส์โหเลยตะคอกตีนพี่ตัวพี่เออเปียวๆอ่ะได้คามาไอ้สกาเลยอ่ะบาเลยสรสินเจตั่นชินดอตีลาหูมกะอ่ะมีบ่ไม่ชื่อดอตุงเงินโหมุซูมาดูซินแยกขันยาดอกะบาลุออกมาเลยตรุโกจิชูปิ
ตัวเนี่ยตั้วตุ้ยตุ้ยไปดอลลาร์เลยหาหูตั้วหูตั้วเราเลยซิตี้แบงก์อะไรเลยเซ็นมาเปียวดีล่ะโฮเทลกูขอโฮเทลเนี่ยตั้วตุ้ยตุ้ยไปดอลลาร์เลยหาหูแบบเปลี่ยนตั้วตั้วไปดอลลาร์ตั้วตุ้ยมาหกเดียวฟงขอฟงขอเราเลยตัวโฮบาร์เลยกายกันเชื่อมาห้อยมาเพียจิ้งเฮ้กายกันเชื่อมาห้อยมาเพียจิ้งเราไม่เอาดิงาโกรังตั้วเลยงาโกรังตั้วเราเลยงาเซ็นมาเปียวเปียวไม่เอาอารมณ์อยู่เลยบ่เนาะพี่ตาหนาเลยไม่เอาไอ้เ
ว่าเหมี่ยวเด้ติล่ะว่าเหมี่ยวเด้เออกูเนี่ยอัตตตามาดิตะคาเดียวมากูไม่ลุกฉินในอย่างนี้ชื่อเลยมั้ยแต่แม้พญาสกาပြောให้ลุกไล่พญาไอ้มาดิไดใหญ่กูပြောอ่ะเนาะหมกซูมาตัวหมกซูมาขึ้นนี่มีจิชุปิสุออกมั้ยเปล่าเองลุกไล่ลุกไล่เองเตี้ยอัตตตามาว่าเหมี่ยวเลยมั้ยเนาะอะไรจังบลุบาลุมาเลยซอ practice လုပ်ပါတယ်ခေါင်းထင်းသူဝတ်တော့ခေါင်းဖျားရဲ့နှုတ်ကပတ်တော်နဲ့ညီသင်လိုက်လျှောက်သင်ရဲ့အသက်တာမှာဝမ်းမြောက်ခြင်းရမယ်เนาะအဲ့တော့အခုနောက်ကပွိုင်း၄နဲ့ပွိုင်း၅ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်ဘာအတွက်လဲအခုနောက်ကစုံစမ်းနောက်ဆက်ခြင်းတွေကိုအောင်မြင်လို့ရှိရင်ဘာကိုရမလဲအသက်တာရဖူကိုရမယ်ပြီးသွားရင်နှုတ်ကပတ်တော်အတိုင်းသင်လိုက်လျှောက်ပါအသက်ရှင်ပါအ
ဒီနေ့ကျွန်တော်ပြန်ချုပ်ပေးခြင်းတာပေါ့နော်ဆမ်မရီ1မှာကျွန်တော်တို့ပထမအပိုင်းမှာနှစ်ကနေစက်တင်မှာကျွန်တော်ဗာပြောသွားရဲဆို humbly humbly pray to overcome trials တော့ trials ကို overcome လုပ်ခြင်းဘာလို့ရမလဲဆူတောင်းပါဒုတိယတစ်ခုကကြတော့ practice according to the word of God for the crown of life အဲ့တော့အဲ့နှစ်ခုကိုကျွန်တော်အတူနည်းနဲ့ပြန်ပေါင်းလိုက်မယ်ဆို humbly pray and practice in the midst of trials and temptations ကျွန်တော်တို့ရဲ့ဘဝမှာ စုံစမ်းနောက်ဆက်ခြင်းတွေကတော့ကြုံနေရမှာပဲစုံစမ်းနောက်ဆက်ခြင်းတွေကြုံနေရတဲ့အချိန်မှာကိုဘာလို့ဖို့လို့လဲနှစ်ခုပဲလို့ဖို့လို့လဲဗာလဲ pray and practice humbly pray and practice during your trials and temptations လူကိုမကြည့်နဲ့ဘာမှမကြည့်ကျွန်တော်ဆိုလဲအခုနကပြောသလိုမျိုးเนาะပြဿနာတွေနဲ့အာစုံစမ်းခြင်းကနှစ်ခုဖြစ်နေရလေကိုယ့်ရဲ့အခုနက flesh เนาะ flesh ရဲ့ဟာငါလုပ်ရအောင်မယ် trials temptations ပြဿနာတွေဒုက္ခတွေအခက်အခဲတွေကြုံလာပြီဆိုရင်ဆုတောင်းပါလက်တွေလှုပ်ဆောင်ပါ အဲ့တော့ခဏလောက်ပေါ့เนาะကျွန်တော်တို့အချိန်ယူပြီးတော့ကြည့်စေခြင်းတယ်ပေါ့เนาะဘာကိုကြည့်စေခြင်းလဲဆိုတဲ့အခါမှာဒီထဲမှာဆိုလို့ရှိရင်เนาะအမျိုးမျိုးရှိတယ်ចောင်းသားဘယ်နှယောက်ရှိလဲចောင်းသားတွေចောင်းတက်နေတဲ့ចောင်းသားတွေเนาะရှိတယ်ចောင်းသားတွေရှိတယ်ဟုတ်ပြီအလုတ်လုတ်နေတဲ့သူတွေဘယ်နှယောက်ရှိလဲအများကြီးပဲเนาะအဖွားတွေအဖွားတွေညီးကြည့်နေတဲ့အဖွားတွေရှိလား ရှိတယ်အဖွားတွေရှိတယ်နောက်တော့အမေတွေအိမ်မှာပဲကလေးတွေကိုပြုစုနေရတယ်အမေတွေရှိတယ်ဟ
Hobi no, chile. Okay. Allora, tu no palo chile, sulle kama. Tu no rima hua pian hai bono, li, category li gu chile. Working adults, no? Moms and parents, no? Parents, စဉ်းစားရအောင်โอเคဒီနေ့လက်တွေ့မှာဘာလို့ဆိုတော့ကျွန်တော်တို့ဟိုကျန်းစာထဲမှာမဲ့သွားလို့မရအောင်လက်တွေ့မှာဘာတွေရှိနေလဲဆိုတာကျွန်တော်တို့စဉ်းစားဖို့လိုတယ်ဟုတ်တယ်เนาะအဲ့တော့ចောင်းသားတွေမှာဘာစုံစမ်းနောက်ဆက်ခြင်းတွေရှိတယ်လဲကဲလို့ပါအောင်ចောင်းသားတွေတွေကနည်းနည်းပြောကြည့်ပါအောင်เนาะပြောကြည့်ပါဘယ်သူပြောမလဲ Now, do Vashile? Eh? Phone. Phone sojin, eh? Now, do Eh? Sami huema? Kochajin, eh? She, eh? Kochare. Do it, bude. Now, do Vashile? Game ni, jauh mari mah. Game sejarah eh. Biro, eh? Jauh, how deh? Jono dua bule, jauh biro deh. Biro bahasi leh, bahasi di leh. Biar tenari. Eh, cing mana meyau puno? Jangan biar eh cik memang yang bukan orang Paris City le, eh? Si kamisiu, Paris City le, jangan mari biar bau. Peer pressure, peer pressure sura kan, no? Paling sura, bapie dah le. Tengah jenis ya, izah dah. Nengai jenis saya juga lah, baru lah. Mau. Nengai jenis apa file? A lot of things, wah, no. Terus PC kau kain ni solution le, kau le kain cina, baru lah. Something like that. Kau kau solution le, jono tui bule, no. Cucu tengai jenis ni, sili mian itu dek hama, kau le, ini mah dua buah pilih ni. Mibari, no. Ada jono senjata dua buah pilih dah. Current issue ni, jono log aku. จงด้วยเนี่ยอะไรอย่างนี้แกเอาลูกเล่าได้ดูหรือเปล่าเปล่าฮะเอาลูกมาตัวจริงเอาลูกมาตัวจริงน้องต่อเอาลูกยามยาเลยเขาเด้เอาลูกยาเลยน้องต่อช่องโคเลย Now, do I don't know how to do it? Hey, industry, the two industry, my shit. I love you, senior. I love you. F name, my beautiful throughout. All right, no? Hola. The job of the rich, the barry, she did it. แล้วมันรู้เวลาสารรู้จริงเนี่ยน้องต่อMCU เลยเนาะFake MC บ่เนาะพี่เอ็งเต็มเปียวเลยพี่เอ็งบาริชิดีเลยป้าคู่เลยชิบาริเนาะป้าชาวบาริชิดีเลย
ตะเทียวบ่กล้วยไม่ลุ่นหน่ายอูตะเทียวตะซาซาสิลุ่ไล่ขึ้นเด้กล้วยไม่ลุ่นหน่ายอูหอดเด้อะยังกัวคันอะไรมะล่ะรอลิหอดเด้ดอดาริชั่วล่ะเนาะพระบาชีดีแหละแล้วตุ้ยจုံนี่อะไรอย่าดิเปล่าบ่าวบ่าแลต๊อกผู้ขอเด้ อ่ะจนเราจုံมู้เลยบอสก็เลยตีฉาวแง่ไปพี่แล้วอ่ะเราต่อออกมั้ยอะไรเงี้ยหลุดตาแต่พยาก็รออคุณน่ะเปล่าซะหลุดอยู่อัฐกะลาเนี่ยปัญญาเนี่ยจนเราผีชินနိုင်เนี่ยไอ้เฉิงเนาะนี่จนเราบาลุเลยสรอะคุณน่ะต๊อกผู้ขอได้คําว่าตะคาๆจ้าลุษิญเลยโหญีนลุไม่อยากหอดมั้ยล่ะญีนลุไม่อยากญีนลุไม่อยากได้คําจ้ารอไอ้วายเนี่ยโหยောက်ทัวบิพี่บอสก็เลยแง่ไปบิเออจนเราบาลุอ่ะเลยสรไม่อยากต่อออกมั้ย โอเคตอกมั้ยปုံစံပြလိုက်တယ်တော်ပြီခြားလိုက်တယ်โอเคပြီးသွားတဲ့ခါမှာစကားကြီးရှောက်ပြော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 ရှောက်ပြောရတာဗောနောရှောက်ပြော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 ပြီးသွားတော့တွန်လိုက်တယ်ပြီးသွားဒါမဲ့အဲ့ဒါကပါလဲဆိုတော့ဖရာစီကညံပညာတောင်းအဲ့မှာကျွန်တော်တကယ်လဲဆူတောင်းတယ်ဖရာသခင်ဒါမလုပ်ရအောင်ဇာတိတယ်မလုပ်သင့်မှုစာလဲတိတယ်ဘယ်လိုလုပ်မလဲအဲ့တော့သင်ရတဲ့တာမှာအဲ့ဒါတွေရှောင်နိုင်မှုအတွက်
dori, a miri, gay, lobang, bari, pietanari, shile. Nobu, nobu malabu. Eh? Hey, and it took off your wire. A poiser, and it took off your wire, and you, yes, a shila. Vale? Miao Shu Wang saw it. Kalita, I'm a little, no? Miao Shu Wang saw a big man, eh? How did not have a lotion? Clearly, go a chair, my dear. The man, Miao Shu Wang saw it, come up, be like, let's go. Doda, do allow. Hola. Do I have your wow? Oh, okay. Clear, no, my dear, a sukan, eh? ความสิจ้าภาษาเนาะคลีนูไม่ตอบเลยพออสุขแก่เลยเป็นภาษาชีดีเลยเกมก็ใช่อยากใครรู้ไม่เอาอย่างโอ้สครัลเกอร์ลูกอะไรเกมก็ใช่อยากใครรู้ไม่เอาเลยจ้าภาษาชีดีเลยมาเลย ขอนุญาตแย่แค่เด้ขออนุญาตแค่เด้เออที่มาเลยเจ้าหน้าเรียอะไรที่มาเนาะตัวเฉยมีมีเอาไหนมึงจะขออนุญาตแค่ลูกเรื่องเล็กเดียวเพียงเดียวเนาะก็น้องจีไรลูเรียมาเลยจะนี่เนี่ยจะนี่มาสงสารเจนี่นี่ไหนมีสัญญาอะไรมีสัญญาอะไรตีมหกจีมหกตีเขาเรียนเนาะเอ้าจะเอามึง ทีนี้อยากกู้การจมรูปภาพยนต์เลยส่วนเมนูเรื่องเมนูเรื่องเอเดต้ามาจงด้วยนี่อะไรแค่แค่รีเจตนาเรื่องเนาะคุณน้าก็สงสารเจนี่แทมเทชันนี่เอรีเดมาลุ่มยาวยาแลนดี้บาลูกใครเลยสู้ดาวบีรอคุณน้าก็จะเก็บพรักติสลุบะพยายามใครเนี่ยยาวลุบะสู้ดาวมาคงอาดาวมาคุณน้าก็วิสเดมกูดาวปีด้วยยังจะเก็บเลือดด้วยลุบ แล้วทุยมันเล่าอย่างนั้นที่เอเดต้ามาทารีกันนี่เล่าอย่างเราไม่เข้าอะกูน่าเล่าอยู่ตีแข่งอะไรเนี่ยสูรุษเองเฮ้ยนู้มันเต่าลุสุขแค่อะไรตีแข่งมาไหมเพราะอะไรเนาะเก๋เจ้ามาเรื่อยสูรุษเลยเพรสเชอร์มีอะไรพีเออร์เพรสเชอร์มีอะไรสวยฮ่าตีอามาตะคุ้งงากาตุมีอะไรมาดูไม่เอเดต้ามางากาพยายามตีอู้ดีดอตีพี่เด้มาดูปีเอะกูแข่งอะไรอย่างก้าขนาดไป ตัวรู้ก็กูขนาดมาเปลี่ยนใจไปงานก็ทาวรามาเปลี่ยนไปดูเอ้ยเราก็เปลี่ยนเส้นซะเก๋เราเล่าได้ดูหรือเปล่าเราไม่ตัวจริงมูเปลี่ยนเนี่ยพยายามที่จะขายเหี้ยทาร์เรนี่มาหนีขายเนี่ยมาเราพยายามที่จะรู้เราไม่ใช่ดีนี่เอาแต่ยาวดาวยาวมาแล้วกูน่าเลยมีอยู่ทีนี้เนี่ยมาเลยเก่งส่งมาสอบเปลี่ยนเลยเข้ามาเปลี่ยนอะไรฟัสเตรตเปลี่ยนอะไรสุดดาวมา
Sudama, wisdom. Piora Lure no, Jono Kupiora, they Lure Dila. You know, Piora Yan Lure, I met Kete. No, Ero Dini. General Letwee at the Dama, Da General Letwee, Gila de Kama, Lu Dima Mishula. General Kupiagene, no, General Yoshin is a Kupiagene, and Yoshin Liu General Gia. Niala, Niala, no? Hey, Yoshin Liu Mapiagim, no? A Nenge, 2 years. โอ้ซาอาจารย์อ่ะอาจารย์จุ๊กนี่ก็ไปญาติเนี่ยบ่เนาะจนเราคุณน่ะပြောเลยเนาะဒီမှာကျွန်တော်တို့တွေ့ရတယ်ဒါတွေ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 ပြဿနာတွေခက်ခဲနေเนาะကျွန်တော်ထင်တယ်အခုကျွန်တော်ပြမယ်ရုပ်ရှင်လောက်တော့မဆိုးသေးဘူးဒါတကယ်အဖြစ်ပြဖြစ်သွားတာဖြစ်တယ်စင်ကာပူမှာအလွန်တလောလောင်းနေဖြစ်သွားတာဖြစ်တယ်မတ်လဲဆိုတော့ဖိလစ်ပင်းကနေပြီးတော့ကလေးမာလီတယောက်ရောဂါတစ်မျိုးသွားဝမ်မီ
ကိုယ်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 
No, Piana do I do me to Pirilla Yan Chide, I mean, Tonga Jarekama, a Pinemia Yungi do Pide, Tonga Jarekama, through the Mili, Piapo, through suit down, Daga trials to Kube, through suit down, suit down at I'm Pianca and Pide, I mean, Pianca and Pide, Piaro, through the Miligo, Cordare, Tonga di Anima, Ero, to me by blue response slowly. Gia. ကျွန်တော်ဖြတ်ပြီးပဲပြမယ်เนาะအကုန်လုံးတော့မပြတော့ Just do not leave this
just crying. Make sure you find out about Jesus from someone and you pray together. Pray with a stranger, pray with someone you don't know. Because it's so hard to move on, but please don't let this go to waste. Because you're here and I know you want to. And we sing Jesus Loves Me Kitty song. Kitty has favorite songs. One is when she was a baby, Jesus Loves Me. And now when she's older, she likes. After saying that, she would request Little Children. Me so little ones to hear me long. They are weak, but He is strong. Yes, He helps me. Yes, He loves me. Yes, He loves me. The Bible. เจซูเดนะบ่เนาะจรเราตะคาเตียมากูเยอัตตะตามากูอ่ะอซูซงฉีนี่ลุฉินนะแต่แม้กูแท้ซูได้ดูอะหมายเว้ยฉีนี่เนาะคลีเตียวต้งเนี่ยอยู่คลีเตียวซงชุ่มไล่ยาได้มีบะดาใบแม้ still choose Jesus อ้าวกูเยอัตตะตามาฮ่างาเว้ย ဒီပြဿနာတွေကြုံနေရတယ်ဟာငါပဲအခက်အခဲတွေကြုံနေရလို့မထင်လောကမှာလူတွေကအများကြီးအခက်အခဲတွေကြုံနေရတယ်ဒါပေမဲ့ဒီအရာတွေကနေကြော်လွားသွားနိုင်တဲ့အရာကပါလဲသခင်ယေရှုပဲရှိတယ်ဒီနေ့ဒီမိဘနေနော်တကယ်ပဲဖယားကိုချစ်တဲ့အခါမှာမြောင်များစွာဖယားရဲ့အေးဝင်ကလေးတွေတင်စကားကြားရတယ်သခင်ယေရှုကိုလက်တိကျင်တဲ့သူတွေလက်ထောင်ပါဆိုရင်အများကြီးပဲအတုပါမှာ စင်စားကြည့်အခက်အခဲတွေပြဿနာတွေဒုက္ခတွေမှာဒီနေ့ကျွန်တော်တို့ရဲ့အသက်တာကိုဒီနေ့ပြန်ပြီးတော့ဆက်ကပ်အနံ့ရအောင်ဘုရားသခင်နဲ့တည်းနော်အခုကျွန်တော်တို့ခဏလောက်မတ်တည့်ရပြီတော့ဗောနော်ကျွန်တော်တို့ဘုရားသခင်ကိုချီးမွမ်းမှုဖြစ်တယ်ခဏအခုနောက်တစ်ချင်းလေးနဲ့ကိုယ်ရယ်နဲ့ပိုလေးတစ်ချက်လောက်ပြီးပါလို့ကိုရောမပါရင်နော်ကျွန်တော်တို့ဘယ်အရာမှမလုပ်နိုင်ဘူးဆိုတဲ့အရာနဲ့ဘုရား
Piatkin let her, and lay out. Canal, yes, he may be a cooey at the Dow Sinjia, why at the Dama pass on the engine is she needed. But a cake she needed about the narration, the dinny, dination Yako or as I'm piating out papule. Piating out papule. Piating I at the Dow Papubians, each in it. Dinny Piama by Bila, who yet the Daga. Who yet the Dow Bian Sensava, dinny at the Dow Sucker and Namupide, Pianet and Naya. Sabu ya male di loga jite ma velo yetini nai male ya ya male goro tu mushige yale di bawa Emmanuel.
ပါဗျာကိုရောအသက်ရှင်သောနှုတ်ကပတ်တော်တွေကိုတော့ထူးချီးမွမ်းကြပါတယ်ခဏေးကျမ်းနိုင်ဦးသက်မဟုတ်နိုင်ငံလက်ရှိသောတတဖြစ်စီဖို့လက်တွေ့ကျွန်တော်တို့အသီးသီးရဲ့တတမှာကိုရောနှုတ်ကပတ်တော်ပြည့်စုံပြီးတော့ရောက်စီတိုင်းတတဟာမင်္ဂလာပေါင်းနဲ့ပြည့်စုံစီဖို့ဘုန်းတော်ဖုလုံကဖြစ်စီပါမယ်အကြောင်းဆက်ကနေဆုတောင်းပါလေ ကျွန်တော်ပြုစုံတဲ့ကရင်ထားရတဲ့လူကျစုတင်နေဒီလောကမှာခဏတာအသက်ရှင်စေငလေးမှာသူသဖြင့်ကျွန်တော်ယုံကြည်ခြင်းကျွန်တော်သီးခံခြင်းသာဝေတိုးပွားများပြားစေဖို့ပြောပြကျွန်တော်တို့တရားသီးသီးမှာရင်ဆိုင်ရတဲ့အထူးထူးပြသောစွန်းစွန်းနှင်းရှင်ရင်ဆိုင်တဲ့ခန်းလေးမှာဝမ်းမြောက်စွာအကြောင်းသက်မှတ်ယူနေပုံရကိုပြောပြဆက်လက်သုံးသင်ပါမယ်အကြောင်းဆက်ကနေဆွတောင်းနေကျွန်တော်တို့ တမချင်းအခြေခံပြီးတော့သေခြင်းအထိကျွန်တော်တို့ကိုဖြစ်စီတဲ့ထိုစုံစမ်းသွေးဆောင်ခြင်းအမျိုးမျိုးမှကျွန်တော်တို့ပိုင်းခြားပြီးတော့ကိုရောကင်းလို့စေဖို့အထူးဖြင့်ပြားသခင်ရဲ့စုံစမ်းခြင်းစုံစမ်းရှင်တည်တည်ပုံမှာကျွန်တော်တို့အစဉ်ပြေပြားသခင်ရဲ့ကြည်ရုပ်ပုံမှာနဲ့အတိုင်းတာ၍ရှင်သာကြီးထွားဖို့ရည်ရွယ်စေဖို့ကိုရောနှုတ်ကပတ်တော်ပြင်ဆင်ပေးခြင်းဒီကနေ့တမတရားကျွတ်ထူးချီးမှာနဲ့ ကိုယ်တော်ဘုန်းတော်ဖုလုံကဖြစ်စေပါသက်တာသည်ကိုယ်တော်ဘုန်းတော်ဖုလုံကအစဉ်မြဲရှင်သန်စေပါယုံကြည်ခြင်းအရာသီးခံခြင်းအရာဝမ်းမြောက်ခြင်းအရာမှာကိုယ်တော်အစဉ်မြဲတိုးပွားစေဖို့အောင်ကြီးပေးပါမယ်အကြောင်းဆက်ကနေဆုတောင်းပါလေ
ဆက်ထိုက်တွေ့ကျေးဇူးတင်နေရှင်ရကိုဝါဆရာကကျွန်တော်ချီးမွမ်းနေခင်းညတွေ့ကျေးဇူးတင်နေဆက်လက်ပြီးလာမယ့်အပတ်စဉ်မှာလည်းဆက်လို့ကျွန်တော်တို့တိဆောက်ပါမယ်အကြောင်းဆက်ကနဆွတောင်းနေခင်းညသည်ပြင်ကျွန်တော်စကောင်းညဖြစ်စေဖို့လေမဆာကောင်းကြီးပြပါမယ်အကြောင်းအသက်တာနဲ့အချိန်နဲ့ကအားလုံးပြခင်လို့ပြန်လို့ဆက်ကနအချင်းကေတပန်ရှင်သခင်ရှုတော်ကြီးမဟာကြီးဆိုတော့ပပရားသခင်နေနေတော်မိတာနဲ
tishiti ne, wajidong. Amen.